မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဒီနေ့မှာတော့ဆရာငယ်မိတ်ဆွေတို့ဆရာက2024ခုနှစ်စက်တင်ဘာလ9လပိုင်း20ရက်ကနေလကုန်အထိချောင်းရံဆောင်ရံအတွက်တားရော့နေတပတ်တာဟောစနံကိုဆရာဟောကြားပေးမှာဖြစ်ပါတယ်ခင်ဗျဥစွာပထမဘာမှမဟုတ်မီတနေ့ဦးလေးသားသမီးမိတ်ဆွေများအားလုံးဘေးပြာမှန်းသမျှဝေးကွာကြပါစေကြောင်းနဲ့အားလုံးတတိထကယူဆိုင်ကိုလိုအပ်ကြောင်းဆရာကမေတ္တာပို့အကြံပေးဟောကြားရင်းနဲ့တနေ့ဦးလေးသားသမီးမိတ်ဆွေများဒီရက်20ရက်နေ့ကနေလကုန်အထိ9လပိုင်းပြင်မှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုမိသားစုနဲ့ပတ်သက်ပြီးတော့ဟုတ်လားဟိုစွန့်လာလို့ပေါ့ဝေးကွာနေတဲ့မိတ်ဆွေများမိသားစုနဲ့ပတ်သက်ပြီးဟုတ်လားပြန်လည်စုံစည်းခြင်းနဲ့စိတ်မျိုးတွေဖြစ်နေတယ်ထို့အတူပဲမိတ်ဆွေတို့ရဲ့စိတ်ထဲမှာတုံးနဲ့တူတယောက်နဲ့တယောက်ငကိုကမိသားစုအဆင်မပြေတာတွေကိုအဆင်ပြေအောင်စွန့်ဆောင်ခြင်းပြီးငွေရှိတာထားမိသားစုတုံးနဲ့တူတယောက်နဲ့တယောက်သွေးကွဲနေတော့နွေးထွေးမှုတွေရှိနေတော့စိတ်မိသားစုနဲ့ပတ်သက်ပြီးအဆင်ပြေခြင်းနဲ့စိတ်အေးချမ်းခြင်းနဲ့စိတ်တိုင်းတိုင်းမှမတိုက်တိုက်ဝင်ဝင်နဲ့ငြိမ်းချမ်းမှုနဲ့အေးချမ်းမှုကိုအလိုရှိနေတော့စိတ်မျိုးတွေဖြစ်ပေါ်နေတော့ကာလအပတ်တာဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီရက်လာတော့အလုတ်ကိုင်းနဲ့ပတ်သက်ရင်နည်းနည်းလေးလုပ်ငန်းကိုင်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးနည်းနည်းလေးပို့ရှက်လုဆောင်တာမျိုးလေးတွေမှာအနေငယ်အားနည်းတာမျိုးမိမိထင်ပေါ်ထားတဲ့မျောမှန်းထားတာနဲ့ဖြစ်လာတာနဲ့ဟာစွန့်လာလို့ဘယ်လမ်းမမြတာမျိုးမကိုက်ညီတာမျိုးလေးတွေကြောင့်အလုတ်နဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်ရင်တော့စိတ်တက်အနေငယ်အားငယ်နေတော့ကာလဖြစ်တဲ့အတွက်မိတ်ဆွေတို့ဒီအပတ်လာတော့ဒီမှာလုပ်ငန်းနဲ့ပတ်သက်ပြီးအရင်ကြီးကျွေးတဲ့လက်ချက်ကုန်ရင်းကြီးလုဆောင်တာမျိုးတွေဟာအားနည်းစေပြီးအလုတ်ကိုင်းနဲ့ပတ်သက်ရင်ပုံမှန်လေးအတိုင်းငင်းငင်းလေးလျှောက်တာကပိုကောင်းပြီးရခါတေးရင်နေကြီးရှင်ရင်ချွေကြီးဆိုပြီးရှိတာပုံအော်လောက်ချလုဆောင်တာမျိုးလေးတွေတတိထားဆင်ကျင်ရန်လိုအပ်ပါတယ်ခင်ဗျာလုပ်ငန်းရာထူးနဲ့ပတ်သက်ရင်လုပ်ငန်းရာတို့အပြောင်းအချွေအပြောင်းလဲပြုလုပ်လို့တဲ့မိတ်ဆွေများဒီလကုံကစူးစမ်းရန်အကြံပေးလို့ပြီးလုပ်ငန်းနဲ့ပတ်သက်ပြီးအလုပ်နဲ့ပတ်သက်ပြီးအပြောင်းအချွေလေးတွေမှာမိမိလိုလာတဲ့ရတာနဲ့တခြားစီဖြစ်တာမျိုးမိမိမျော်လင့်ထားတယ်လို့မဖြစ်လာတာမျိုးတွေဖြစ်ရတတ်တဲ့အတွက်တော့လုပ်ငန်းနဲ့ပတ်သက်လို့ပြောင်းချွေလုဆောင်တာမျိုးလေးတွေထားလက်ရှိရှိနေတဲ့အရာလေးကိုပဲအထက်နိုင်ဆုံးစူးစမ်းလုဆောင်တာဟာအသာကောင်းမှုစီတော့ကာလဖြစ်တယ်။ငါကအလုပ်ရှာနေသူတွေအလုပ်မရှိသူတွေလုပ်ငန်းကိုင်ခံတဲ့ပတ်သက်လက်ရှိမိမိရှိနေတဲ့နေရာထက်အခြားတနေရာရာတရားမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲအပြောင်းလဲလေးတွေနဲ့နေရာဒေတာအပြောင်းလဲလေးနဲ့ပြောင်းချွေချလိုက်ရင်ပုံမိုးတိုးတက်အဆင်ပြေနိုင်တော့ကာလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်မိတ်ဆွေတနေ့ဦးလေးသားသမီးတွေဟာထိုင်နေရင်ကိုငွေကြေးနဲ့ပတ်သက်ရင်တော့ဟိုတွေ့ထူးထူးစစကံရအားနည်းနေတော့မှနေကြတယ်စိုးရိမ်စရာနေကြသွားစရာမရှိပဲအเจ้าရမျိုးစုံနဲ့လက်လုံးထားသောငွေကြေးတွေပြန်လဲရတာမျိုးမိသားစုမိဘအနေအထောက်အကူအเจ้าရမျိုးစုံနဲ့ပတ်ထမ်းဆက်ပုဂ္ဂိုလ်ဆက်တွေအကူအညီတွေကြောင့်ငွေကြေးနဲ့ပတ်သက်ရင်ဘလောက်ပဲခက်ခဲစေကောင်မှုအဲ့ဒီအခက်အခဲကြီးအချိန်တန်ရင်ပြည်လဲပြီးပျောက်သွားမယ်ကာလဖြစ်ပါတယ်မမျော်လင့်မဲနဲ့ဟုတ်လားဟိုကံရဲ့အစချိုးပြောင်းလဲတဲ့အခွင့်အရေးတွေရုပ်တရက်ပေါ်လာတာမျိုးတွေဘဝရဲ့အနာဂတ်အတွက်အထောက်အကူဖြစ်စေကောင်မျိုးတွေကြုံမှတ်တတ်တဲ့အတွက်တနေ့ဦးလေးသားမိတ်ဆွေတွေဟာဒီအပတ်တာတော့ဒီမှာထီကန်ဆန်းတာမျိုးထီထိုးတာမျိုးလှုပ်ဆောင်ရင်အသာကောင်းမှုပြီးတိုးတက်နိုင်ပါတယ်အတက်နိုင်ဆုံးဘာကိုလို့လို့လောက်ရမယ်မသိအခက်ခဲကြုံနေတဲ့မိတ်ဆွေများမိတ်ဆွေတို့နေနဲ့အတက်နိုင်ဆုံးငြိမ်ငြိမ်လေးနေပြီးတော့ခေါင်းရည်အေးလေးနဲ့စဉ်းစားကာမှတော့ခါကြမယ်လာဖြစ်ပြီးတော့လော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 နဲ့လှုပ်ဆောင်တာလေးဆုံးဖြတ်ချက်အလွယ်အမှားတွေဖြစ်တဲ့အတွက်တစ်ခုခုကိုလုပ်တဲ့အခါမှာစိတ်ထဲမှာဝုန်းဝင်းနဲ့စက်ခနဲ့ထိုင်ခနဲ့လှုပ်ဆောင်တာမျိုးလေးတွေတတိထားပါဆင်ကျင်ပါအလင်းစလိုမလုပ်ပါနဲ့အတက်နိုင်ဆုံးခေါင်းအေးအေးလေးနဲ့တဦးတည်းတယောက်ပြစဉ်းစားပြီးခေါ်ပြီးတော့လှုပ်ဆောင်မှသာပို့မှုအောင်ရင်တိုးတက်တဲ့အခွင့်အရေးကိုချပူရရှိမယ်ကာလအပတ်တာမျိုးဖြစ်နေပါလေခင်ဗျာငွေကြေးနဲ့ပတ်သက်လာလို့ရှိရင်လည်းအရင်ကြီးရုံးကန်စူးစမ်းနေတာထက်ပုံမှန်အတိုင်းလေးပဲသွားနေရင်ကိုအခက်အခဲတွေဟာပြေပြောက်လာမယ်ကံရှိပြီးတော့မဟုတ်လို့ရှိရင်ကံကလုပ်ငန်းကထင်ပေါ်ကျကျနေတာကိုလိုက်လံအဆင်ပြေအောင်စူးစမ်းကမှရုံးလေးနဲ့လေးဖျားတတ်တယ်လက်လုံထားတဲ့ငွေကြေးတွေမှာပြန်လည်ရရှိတတ်ပါရဲ့ငွေကြေးတောင်းမှတိုးတော့ကျုပ်တို့ခဲတဲ့ကျွေးတဲ့လက်ကျကုံရင်းနှီးလှုပ်ဆောင်တာမျိုးတွေရှိတာကိုပုံအော်ပြီးတော့ဟိုတေးရင်မြင့်တိရှင်ရွှေတိဆိုတာမျိုးလေးတွေအတက်နိုင်ဆုံးဂယူဆိုင်ပါအလားမစားပြောပါနဲ့ပတ်သက်ရင်အတက်နိုင်ဆုံးဂယူဆိုင်ဆင်ကျင်ပေးပါလူမှုရေးကိစ္စအများနဲ့ပတ်သက်တဲ့ကိစ္စအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာခြေတိုးဆောင်ရလှုပ်ဆောင်မှအထူးသဖြင့်အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ဥဆောင်လုပ်တာမျိုးဘာသာရေးဆိုင်ရာလုပ်ငန်းတွေကိုလှုပ်ဆောင်တာမျိုးလူမှုရေးဆိုင်ရာပဋိဟိတဆိုင်ရာလုပ်ငန်းတွေမှာခြေတိုးဆောင်ရလှုပ်ဆောင်ရင်မိမိရဲ့ကံဟာတိုးတက်စေပြီးတဲ့အခါဟိုကူညီမှုတွေကယ်ဆယ်မှုတွေပြုလုပ်ဆောင်ရတာမျိုးတွေဟာမိတ်ဆွေရဲ့ကံကိုတိုးတက်စေပြီးနောက်ကမိသားစုနဲ့ပတ်သက်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်ဝေးကွာနေတဲ့မိတ်ဆွေများဒီကလာတော့ဒီမှာဆိုရင်တော့တဦးနဲ့တဦးတယောက်နဲ့တယောက်အဆင်ပြေပြီးငြိမ်းချမ်းအောင်နဲ့အေးချမ်းအောင်ကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်ရင်အားသာခြင်းနဲ့ကောင်းမှုခြင်းတွေပြန်လဲရရှိပြီးတော့အဆင်ပြေနိုင်မဲ့အပတ်တာကာလဖြစ်တယ်နောက်ကလူမှုရေးကိစ္စတွေမဟုတ်မဟုတ်ကောလာဟာလာတဲ့နေ့ကိုနားလဲအောင်ရှင်းပြပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ဂျမိုင်းနဲ့ပတ်သက်လာရင်တော့အထူးသဖြင့်ဂျမိုင်းနဲ့ပတ်သက်လို့ဟိုအပူတပြင်းဟလာဟိုယောဂါတွေမထင်မဖက်ရာဒီအပူပြောင်းကလာလေးတွေကြောင့်အပူတပြင်းဖျားတာမျိုးလေးတွေနားတာမျိုးလေးတွေဖြစ်ရတော်냐လဲဆွဆွဝါတော့ဘာမှမရှိလာပါဘူးအထူးသဖြင့်ခရီးသွားမဲ့မိတ်ဆွေတနေ့ဦးလေးသားသမီးများပါရင်နေရာဒေသအပြောင်းလဲလေးတွေကြောင့်ဂျမ်းမာကြီးရှူချာတာမျိုးကိုယ်နဲ့အသားမတည့်ပြီးတော့ရုတ်တရက်ဖျားနာနာလေးတွေတော့ဘယ်ယူဆိုင်ပြီးတော့ခရီးသွားမဲ့မိတ်ဆွေများရာဒီအပူပြောင်းကလာလေးတွေကြောင့်တော့အတက်နိုင်ဆုံးတတိတဆင်ကျင်ပြီးလိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျဒါအပြင်ဟိုရင်ဆက်ပစ္စည်းနဲ့ပတ်သက်ပြီးမောင်းနေတဲ့အခါတနေ့ဦးလေးသားသမီးတွေကဒီတစ်ပတ်တာတော့ဒီမှာအတက်နိုင်ဆုံးတတိလေးကပ်ပြီးမောင်းမှာအခြေလက်အင်္ဂါလေးထိခိုက်တာမျိုးလေးတွေရှာနာလာတာမျိုးလေးတွေကိုအတက်နိုင်ဆုံးဆင်ကျင်ပေးဖို့တတိထားပေးဖို့လိုအပ်ပါတယ်ဆက်ပစ္စည်းရင်နဲ့ပတ်သက်တာမျိုးလေးတွေဝယ်တာကောင်းတယ်ဝင်တာကောင်းတယ်တို့တော့ကိုယ်ပိုင်မောင်းနေတဲ့အတုံးချတဲ့အခါမှာတော့တတိထားပြီးတော့မောင်းနေအောင်ချကာမှာတော့ကကြမယ်အပတ်တာဖြစ်ပါတယ်ခင်ဗျာကျမိုင်းနဲ့ပတ်သက်လာရင်တော့ရာသီအပူပြောင်းကလာလေးတွေကြောင့်နည်းနည်းလေးညံ့တာကိုယ်နဲ့အသားမချတာလေးတွေကြောင့်တက်တဲ့အတွက်တော့ငါဘုကခဏခဏရှူချတာမျိုးအရရွေးတဲ့မိတ်ဆွေများကတော့ဆရာလိုပေါ်ချမ်းပြီးမှပဲရတယ်အရှားနေရသွားရင်ကျမိုင်းရှူချတတ်တဲ့အတွက်အရရွေးတဲ့မိတ်ဆွေများကတော့ဒီကလာတော့ဒီမှာတတိတဆင်ပြီးတော့အတက်နိုင်ဆုံးဒါလေးတွေကိုဆင်ကျင်ပေးဖို့လိုအပ်ကြောင်းနဲ့နည်းနည်းလေးဟိုအပူပြောင်းလေးတွေအတက်နိုင်ဆုံးမလုပ်နဲ့ပေါ့ဟောက်ပြီမိတ်ဆွေတို့ဒီအဖက်တာတော့ဒီမှာလူငယ်တွေအရှိရေးနဲ့ပတ်သက်လာရင်တော့အားနည်းစေပါတယ်လူငယ်တခုတစ်ယောက်နဲ့တစ်ယောက်နားလည်မှုလွယ်ရတာမျိုးအရှိရေးနဲ့ပတ်သက်မေတ္တာရေးနဲ့ပတ်သက်ရင်ရိုးစွတ်ဆွဲခံရတာမျိုးနောက်ဆုံးပုံပြောရရင်မိမိနဲ့အနာဂတ်အတွက်ဟိုဘလုံးမတတ်ဟဆာတာမတည်းပဲရက်စဲပြက်စဲတာမျိုးတွေချစ်တော်သူနဲ့အဆက်အသွယ်ပြတ်တာမျိုးအားနည်းစေတဲ့အတွက်အတတ်နိုင်ဆုံးရှိရေးနဲ့ပတ်သက်ရင်တော့ဘာဘုံမှအတတ်နိုင်ဆုံးဆုံးဖြတ်ချက်မချဘဲနဲ့ဟိုမိမိထင်ရမင်းရထက်ကိုစိတ်ရှည်တိခံပြီးတော့ညှိနှိုင်းကာမှာတော့ကကြမယ်ကာလဖြစ်ပြီးတော့မိမိရှိသူအပေါ်မှာမိမိရဲ့တဝင်းတို့စိတ်ရိုးစွတ်စိတ်တွေကတစ်ဖက်သူပေါ်ဖိအားဖြစ်ပြီးတော့ထိန်းလေလေယုံလေလေကံလေးလေးဖြစ်ပြီးတော့မိမိနဲ့လုံးဝအဆက်အသွယ်ပြတ်တာမျိုးတွေနားလည်မလွဲသွားနိုင်မှာမျိုးတွေဖြစ်ရတတ်တဲ့အတွက်တော့တနေ့ကလေးသားသမီးမေတ္တာရင်းနဲ့ပတ်တိုင်းတော့ကံအားကိုနည်းစီတာတေချာပဲဖြစ်တဲ့အတွက်တော့အတတ်နိုင်ဆုံးပြုစိုက်ပါ။အိမ်တော်ရင်းနဲ့ပတ်သက်လာရင်မိတ်ဆွေတို့
ကိုကကောင်းကောင်းစူးစမ်းတယ်ကိုရဲ့အိမ်တော်ကြီးနဲ့ပတ်တိုင်အဆင်ပြေတယ်တို့တော့လူမှုရေးကိစ္စလေးတွေမဟုတ်မဟုတ်တဲ့တဲ့လေးတွေကြောင့်မိမိဟာစိုးရိမ်ရတာမျိုးပူပန်ရတာမျိုးဆွဆွဲတာမျိုးကြုံရတာမျိုးမိမိရဲ့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တပုတ်လေးလွင်ပြောခံရတာမျိုးကောလာဟာလာပြောခံရတာမျိုးကြုံရတတ်တယ်အိမ်တော်ကြီးနဲ့ပတ်သက်လို့ပြဿနာဖြစ်လာရင်ငွေကြေးကြောင့်မဟုတ်ပဲစီးပွားရေးကြောင့်မဟုတ်ပဲနဲ့မိသားစုကြောင့်အိမ်တွင်းရေးကိစ္စလေးတွေကြောင့်အိမ်တော်ကြီးမှာကိုနဲ့မိသားစုနဲ့တပတ်အိမ်တော်ကြီးကကိုရဲ့အိမ်တော်ပတ်နဲ့တပတ်ဖြစ်တာမျိုးလေးတွေကြုံရတာမျိုးမဟုတ်မဟုတ်တဘာသူကြောင့်တပုတ်လေးလွင်တဲ့အဆိုးလေးတွေပြောခံရတတ်တယ်အတွက်တော့ဂယုစိုက်စင်ကြင်ပေးရန်လိုအပ်ပြီးအိမ်တော်ကြီးနဲ့ပတ်သက်လာရင်သူများပြောတာတကူကိုယ်တိုင်းလက်တွေ့ယုံမှကိုကိုယ်တိုင်းညှိနှိုင်းနိုင်လို့ဆောင်မှာဒါဆိုအဆင်ပြေပါတယ်ကိုကအချိန်တိုင်းပြီးသွားမှာပဲဆိုပြီးတော့မရှင်းရင်ပူပူပြီးတော့အပြောခံအပြစ်တင်ခံပြီးအချိန်ကြာရင်အမားတွေကပြောနေရင်အမှန်တွေဖြစ်သွားတတ်တယ်အတွက်တော့ဒီကာလလေးမှာအမှန်ကိုယ့်ရဲ့အိမ်တော်ကြီးကိစ္စမိသားစုရဲ့ကိစ္စမှာတော့တုံးနဲ့တူတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မပြေလည်တာလေးတွေကိုတခါလေးရှင်းတာကပိုမှုအသာကောင်းမှုပြီးတော့တို့တာနိုင်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အရေးကြီးတဲ့ကိစ္စတွေကိုလှုပ်ဆောင်ဆောင်ရွက်တဲ့အခါပြောဆိုရတဲ့အခါမှာအဆက်ဆက်ရရအစဉ်ပြေစီရအတွက်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့လုပ်ငန်းကိန်းငန်းအရေးကြီးတဲ့ကိစ္စတွေကိုပြောဆိုလှုပ်ဆောင်တဲ့အခါမှာတနင်္လာသားသမီးတောက်ကြသားသမီးတွေနဲ့တွဲဖက်လုပ်တာဟာအသာကောင်းမှုစီပြီးတဲ့အခါမိတ်ဆွေတို့ရဲ့ဟလာဟိုဟိုစနာလို့ပေါ့ဟိုတိတ်ဆရက်တွေကိုပြုမှုတဲ့အခါအဝါရောင်းမိုးပြရောင်းများများပါတော့အယောင်တွေကိုဝစ်ဆင်သွားပါလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာမိမိမသွားခင်မှာမိမိရဲ့အိမ်အပေါက်ဖြစ်စေမိမိရဲ့ရင်ဆက်ပစ္စည်းကိုဖြစ်စေကားနဲ့သွားမယ်ဆိုကားကိုဖြစ်စေပုတ်ပြီးတော့နော်ငါရဲ့ဘာလုပ်ငန်းကိစ္စအဆင်ပြေပါစေဆိုပြီးရင်ခရီးသွားကိစ္စဆက်ပစ္စည်းကားစပင်းဆိုင်ကတော့ဟလာရွေလာနိုင်တဲ့မော်တော်တွေကိုထိပုတ်ရိုက်ပုတ်ပြီးတော့စုတောင်းမှာကအဆက်ဆက်ရရအဆင်ပြေအသာပြီးတော့ကောင်းမှမလိုက်မယ်ခင်ဗျာအဆက်ဆက်ရရမိတ်ဆွေတို့အနေနဲ့နော်အရေးကြီးတဲ့ကိစ္စတွေကိုပြုမှုပြောဆိုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိအိတ်ထဲမှာဘော့ပင်အပြာရောင်လေးတစ်ချောင်းကိုဆောင်ပြီးတော့လိုရာကိုပြောဆိုပြုမှုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တုတ်တက်ခြင်းတွေရရှိစေနိုင်ပါတယ်ခင်ဗျာအဆက်ဆက်ရရအဆင်ပြေစေပြီးကံကောင်းစီရန်ပြုလုပ်ရမယ်ရေရာအနေနဲ့ဆိုရင်တော့မိတ်ဆွေတို့ရဲ့လုပ်ငန်းကိန်းတွေပရိုတက်စီဖို့အတွက်မိမိအိမ်ကဖျားမှာနော်ဟလာဆိုတော့လို့ပေါင်မုံနဲ့ချက်ကိုနော်ပေါင်မုံနဲ့ချက်ကိုနွားနှုတ်နဲ့အတူပကံများတစ်ချက်ထဲမှာထည့်ပြီးတော့ဖခင်မှလူတန်းပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အောင်မြင်တိုးတက်နိုင်ပါတယ်။ဒါအပြင်ရတေးဥက္ခဏီရဲ့တနာသိတိလို့ခေါ်တော့ငွေလုံးဆက်ကားထားလေးကိုရွတ်ဆိုရင်ငွေကြီးကံကောင်းပြီးအဆက်ဆက်ရရအစီပြပါမယ်ဆိုတဲ့အကြောင်းဆရာကပြောကြားလိုပါတယ်ခင်ဗျာနော်ဒီမှာနော်အရဟံသုဇဏလာလိတံဆိုတဲ့ကာထာလေးကိုရွတ်ဆိုရင်အားလုံးကောင်းမြင်ပါလေ29ခေါက်တည်တည်ရပါယေရှုတင်ပါလေတနင်္ဂနွေသားသမီးမိတ်ဆွေတွေအားလုံးအဆက်ဆက်ရရအောင်မြင်တိုးတက်ကြပါစေဆရာနဲ့တော့တို့ပါမယ်အချိန်ကကန့်တန်နဲ့ရရပါခင်ဗျာယေရှုတင်ပါလေမင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာနော်ဆရာငယ်မိတ်ဆွေတွေဆရာကဒီနေ့မှာတော့2024ခုနှစ်စက်တင်ဘာလ22ရက်ကနေ့ကနေပြီးတော့လာကုန်အထိတနင်္လာသာသမီမိတ်ဆွေတွေအတွက်ရှောင်းရံဆောင်ရံအတွက်တပတ်တာခေါ်စကန်ကိုဆရာတားတော်နဲ့ရုပ်ဖတ်ခေါ်ကြပြီးမှဖြစ်တဲ့အတွက်တနင်္လာသာသမီမိတ်ဆွေတွေအားလုံးဘေးပညာမှန်တယ်များဝေးကွာကြပါစေကြောင့်ဆရာကဥစွာမြတ်တာဖို့ဆုတောင်းဆန္ဒပြုလိုက်ပါတယ်တနင်္လာသာသမီမိတ်ဆွေတွေဒီရက်စက်တင်ဘာလ22ရက်နေ့ကနေလာကုန်ပြီးမှမိတ်ဆွေတို့ရဲ့စိတ်ထဲမှာခྱི་သွားခြင်းစိတ်ခྱི་ထွက်ခြင်းနဲ့စိတ်တွေဖြစ်နေတယ်လက်ရှိနေရာအလုပ်ကနေမပြောမရွှင်မဲနဲ့တနေရာရာကိုသွားရင်ကောင်းမလားဆိုတာမျိုးလုပ်ငန်းကိန်းကနေပတ်သက်လို့အလုပ်နဲ့ပတ်သက်လို့အကြောင်းအရာမျိုးစုံနဲ့လက်ရှိနေရာကနေတနေရာရာကိုသွားခြင်းနဲ့စိတ်တွေဖြစ်ပေါ်နေတယ်တို့ရတွင်သွားရင်လည်းကောင်းမသွားရင်လည်းကောင်းဆိုတာမျိုးအဲဟိုဆွမ်းနာလို့ပေါ့မိစားတစ်ဖက်ရေမုတ်တစ်ဖက်ဖြစ်နေတော့ကာလဖြစ်တဲ့အတွက်တော့တနေလာတော့မိမိဆွေတွေကဒီကာလအတော်တွင်မှာအတက်နိုင်ဆုံးမိမိသွားမဲ့လမ်းကြောင်းမိမိသွားမဲ့အရက်ဒေတာမိမိသွားလို့တဲ့အရာကိုတော့တခြားလေးကယူဆိုင်စင်ဒီဘုံနဲ့လက်ရှိကာလအိမ်မှာဆရာတို့နော်ဘေးအန္တရာယ်တွေမုန်တိုင်းတွေကလည်းဖြစ်နေတဲ့အတွက်ကြောင့်မလို့တော့တတိထားထွက်ဖို့ဆရာအနေနဲ့များစွာအကြံပြုလိုပါတယ်ခင်ဗျာထို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာဆိုမိတ်ဆွေတို့ရဲ့စိတ်အတော်အတွင်းမှာဆိုရင်ဆွမ်းနာလို့ပေါ့လုပ်ငန်းကိန်းငန်းနဲ့ပတ်သက်ပြီးတော့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့လုပ်ငန်းကိန်းငန်းအပြောင်းအလဲအပြောင်းအရွှေ့လေးတွေလှုပ်ဆောင်လို့တဲ့မိတ်ဆွေများငါကဘာလုပ်လို့အခက်အခဲအကြံတဲ့ဂျုံနေတဲ့မိတ်ဆွေများလုပ်ငန်းအပြောင်းအရွှေ့အပြောင်းလဲလေးတွေကောင်းပါတယ်ခင်ဗျာတို့ရတွင်ပြီးပါခရီးသွားနဲ့ပတ်သက်တာမျိုးပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်တာမျိုးနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးလေးတွေမှာတော့နည်းနည်းလေးကြံ့ကြာမှုလေးတွေဟန်တာမှုလေးတွေအခက်အခဲလေးတွေဂျုံရတတ်တဲ့အတွက်တော့အထက်နိုင်ဆုံးဒီကာလအတွင်းမှာဂယူဆိုင်ပါငွေကြီးနဲ့ပတ်သက်လို့လူလိန်ခံရတာမျိုးခရီးသွားနဲ့ပတ်သက်လို့ဟိုဆွမ်းနာလို့ပေါ့ဟိုအခက်အခဲလေးတွေဂျုံရတာမျိုးနေရာထိုင်ခြင်းနဲ့ပတ်သက်ပြီးတော့အခက်အခဲလေးတွေပေါ်ထွက်တဲ့အတွက်တော့ပြီးပါခရီးသွားနိုင်ငံခြားအစားရှိတဲ့လုပ်ငန်းတွေနေရာထိုင်ခြင်းနဲ့ပတ်သက်တာမျိုးလေးတွေတော့အတက်နိုင်ဆုံးဂယူဆိုင်ပါလုပ်ငန်းကိန်းငန်းနဲ့ပတ်သက်ရင်တရားမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲအပြောင်းလဲလေးတွေနဲ့စတင်လုပ်တာမျိုးလက်ရှိမှာအစီအမပြေတဲ့မိတ်ဆွေများအပြောင်းလဲအပြောင်းရွှေ့နေတဲ့ခုခုကိုစတင်အကောင့်တွေပေါ်လေဆိုရင်တော့ဖြင့်ကောင်းလို့ပြီးလက်ရှိမှာကံကိုလည်းကိုယ်ကိုယ်တိုင်ကတနင်္လာသာသမီတွေကကောင်းနေတယ်လို့ခံစားရတယ်လုပ်ငန်းနဲ့ပတ်သက်လို့အလုပ်နဲ့ပတ်သက်လို့လည်းဘာမှအစိုးရစရာမရှိဘူးမညံမှုဆိုရင်တော့ဖြင့်ဘာမှကိုအပြောင်းလဲမလုပ်ဖဲနဲ့လက်ရှိအတိုင်းလေးသွားပါပုံမူပြီးတော့တုတ်တက်တယ်တို့ရတွင်အခက်အခဲဖြစ်နေတဲ့သူတွေမိတ်ဆွေများအနေနဲ့ကတော့အပြောင်းလဲလေးနဲ့ shine off left ပေါ့ကံကြမ္မာကြီးကိုအပြောင်းလဲလုပ်ရန်လိုအပ်သောကာလဖြစ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအထက်နိုင်ဆုံးဟိုမလို့အဖင်းနဲ့ခွဲစိတ်တာမျိုးလေးတွေ operation ဝင်တာမျိုးလေးတွေပြန်မှိုင်းနဲ့ပတ်သက်လို့ရှိရင်ဆွမ်းနာလို့ပေါ့ဟိုနေရှားစေဝါအပြောင်းလဲလေးတွေကုတာမျိုးတွေမှာအတက်နိုင်ဆုံးတတိထားရန်လိုအပ်ပြီးအဲတတိထားစင်ကြင်ရအတွက်တော့ကာလကတ်မျိုးဖြစ်နေတဲ့အတွက်တော့တနင်္လာသားမိတ်ဆွေတွေကဒီလက်တာအတော်အတွင်းမှာအဲဆွမ်းနာလို့ပေါ့မိတ်ဆွေတို့အနေနဲ့လုပ်ငန်းအသစ်ကိစ္စတွေမှာပြောင်းရွှေ့လှုပ်ဆောင်လို့ကောင်းတော်ညာပြီးပါပြီးသွားနဲ့ပတ်သက်တာဗီဇာ passport ဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေမှာတော့တတိထားပါပြီးတဲ့အခါကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စေဝါအပြောင်းလဲနိုင်ငံခြားအပြောင်းလဲအရေးကြီးပဲမလို့အဖေအခွင့်အရေးတွေမှာတော့တတိထားစင်ကြင်ရလိုအပ်ကြောင်းဆရာအနေနဲ့အကြံပြုလိုပါတယ်လုပ်ငန်းရာထူးအလုပ်ကိုင်းနဲ့ပတ်သက်ရင်တော့ပြောင်းရွှေ့အားသာလို့ကောင်းတဲ့အပြင်ကိုလုပ်ငန်းရာထူးနဲ့ပတ်သက်လို့လက်ရှိမှာအဆင်မပြေနဲ့နေတဲ့သူများပြောင်းရွှေ့ရတတ်တယ်လို့ငကုတ်ကရာထူးတို့ကိုရာထူးတက်ဖို့မျှော်လင့်နေတဲ့မိတ်ဆွေများဒီကာလအတော်တွေမှာအခွင့်အရေးဟာတနင်္လာသားပြည်မိတ်ဆွေတွေကြီးကိုမမျှော်လင့်ပဲမရောက်ရှိဘူးလို့ကောင်ခိုင်ထားမှာမထင်မှတ်ပဲရောက်လာတာမျိုးကိုမျှော်လင့်တော့ကမရောက်ပဲနဲ့ကံကြမ္မာစမ်းဟာတဖန်ပြန်လဲထတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့မှာတော့မိတ်ဆွေတို့နဲ့အရေးကြီးတုတ်ပြတ်ထားပြင်ရတတ်တဲ့သဘောလေးတွေရှိတတ်ပါတယ်ခင်ဗျာအပြောင်းရွှေ့ရာထူးအတူအတက်နဲ့ပတ်သက်လို့လှုပ်ဆောင်မှာကောင်းပါငွေကြီးနဲ့ပတ်သက်ရင်လုပ်ငန်းကိစ္စလေးတွေကြောင့်ငွေကြီးရင်းနှီးလှုပ်ဆောင်ရတာမျိုးလေးတွေကြောင့်စိတ်ပန်းလူပန်းရတာမျိုးလေးတွေအဲမိမိရဲ့အိမ်အောင်ဖတ်နဲ့ပတ်သက်ပြီးတော့
လုပ်ငန်းနဲ့ပတ်သက်ပြီးတော့เนาะလှုပ်ဆောင်မှုအကြောင်းအရာမျိုးစုံနဲ့တော့မိမိလုပ်ငန်းနဲ့ပတ်သက်လက်ထပ်တော့မဟုတ်ဘဲနဲ့တခုခုမှယနေ့လှုပ်ဆောင်လာတာမျိုးတွေကြောင့်တော့စိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတတ်တော့ညာနဲ့ဘာမှတော့စိုးရိမ်စရာမရှိပါဘူးဒါဟာပြင် OA ရှမ်းပြည်နဲ့ပတ်သက်တာတွေနေရာလုပ်ငန်းနဲ့ပတ်သက်တာတွေနေရာပြောင်းလဲနဲ့ပတ်သက်တာလေးတွေဟာဒီကလာတော့ဒီမှာအသာကောင်းမှုပြီးတော့တိုးတက်နိုင်တော့ကာလာဖြစ်ပြီးတဲ့အခါ OA ရှမ်းပြည်တွေဝယ်ရတာမျိုးတွေပိုင်ဆိုင်ရတာမျိုးတွေအခွင့်အလမ်းကောင်းတွေရရှိတတ်တော့ကာလာအပိုင်ရှာလည်းဖြစ်ပါတယ်သားသမီးတွေရဲ့အကူအညီထောက်ပံ့အကူအညီကိုရရှိတတ်ပြီးတဲ့အခါတပည့်လက်သားကိစ္စလေးတွေကြောင့်အကူအညီတွေရရှိတတ်ပါတယ်တို့အပြင်မိတ်ဆွေရင်အချာအလေးတွေနဲ့စကားများရတာမျိုးလေးတွေစိတ်အခက်မသိမဲ့တုံးနဲ့တူတယောက်နဲ့တယောက်ပူပေါင်းကြရတာမျိုးလေးတွေတော့ကျုံ့တက်တဲ့အတွက်တော့မိတ်ဆွေအရင်းအချာလေးတွေနဲ့ပတ်သက်ရင်အထက်နိုင်ဆုံးညဉ့်ညနေဆောင်ရွက်ဖို့လူအကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့ဒီကလာတော့ဒီမှာတော့ဟိုချင်းချင်အနေနဲ့ဟိုတပည့်လက်သားသားသမီးတွေနဲ့ပတ်သက်လာတဲ့အခါကျလို့ရှိရင်မိတ်ဆွေတို့အနေနဲ့စိုးရိမ်မှုတစ်ဖက်ဟိုကိုကပူတာတစ်ဖက်သူတို့မြင်တာကတစ်ဖက်ဒီလိုမျိုးအဖက်လေးတွေမှာတော့ဗျာများတတ်တဲ့အတွက်တော့တင့်တင့်အောင်မိသားစုရဲ့အိမ်ကြီးတွေမှာတော့တင့်တင့်အောင်နဲ့တုံးနဲ့တူတစ်ဖက်နဲ့တစ်ဖက်ကိုနားလည်မှုရှိရှိနဲ့အဲအေးစစန်းနဲ့ဆုံးဖြတ်ဆောင်ရွက်ပြီးတယောက်ကတစ်ဖက်ပိတ်ကြီးကိုမှန်တဲ့အကြည့်ဆုံးဖြတ်ဆောင်ရွက်တာမျိုးလေးတွေဟာမလိုလားအပ်တဲ့နှစ်ခြေလာများစွာတော့ပြဿနာအတိုက်ခိုက်လေးတွေပေါ်တကြောင်တတိယဆင်ကျင်လို့ပါတယ်ငွေကြီးကံနဲ့ပတ်သက်ရင်တော့ငွေမရှိပါနဲ့မငါပါနဲ့အာမခံကိစ္စတွေငွေကြီးကိစ္စတွေထို့သဖြင့်တနေ့လာသားသမီးတို့တော်များများဟာငွေကြီးနဲ့ပတ်သက်ရင်မလဲရှုပ်ရမ်းလုပ်တတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့ရှိရင်ရှိတာလေးတွေအတန်းနိုင်ဆုံးငှားတာလေးတွေအတန်းနိုင်ဆုံးဗီယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အဆူဆေးရဆူကြီးနဲ့ပတ်သက်တာတွေကိုယ်နဲ့မဆိုင်တဲ့ကိစ္စတွေမှာအတန်းနိုင်ဆုံးခေါင်းခံလှုပ်ဆောင်တာမျိုးလေးတွေဟာအိတ်ဆိုက်ရတာမျိုးမလိုလားအပ်ဘဲနဲ့ပြဿနာတက်ရတာမျိုးသူများအဖို့ကိုယ့်အဖို့ဖြစ်တာမျိုးတွေကြုံရတတ်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေကိုပြန်လဲတောင်းဆိုတဲ့အခါမှာမိမိရဲ့နော်မိမိနဲ့ဟိုဆွမ်းနာလို့ပေါ့အတိမိတ်ဆွေတူတယောက်ရအကူအညီကိုရယူပြီးတော့ပြောဆိုတောင်းဆိုလာမျိုးတွေဟာရတော့ကာလာဖြစ်ပါတယ်ခင်ဗျာဒါအပြင်ငွေကြေးဆိုင်ရာကိစ္စလေးတွေမှာစာပြုတ်ကိစ္စလေးလုပ်ငန်းကိစ္စလေးတိတိကျကျလုပ်ပါညီကိုကတော့ညီကိုစဘာကတော့ပေါက်ဆွေးဆိုတဲ့အတိုင်းပဲငွေကြေးကိစ္စတွေမှာတော့ဟိုတခုခုဆိုလို့ရှိရင်ဘလောက်ပဲရင်းနှီးစေကောင်ခက်ပြက်ပြက်ပြောတာကောင်းပါလေအမှုကိစ္စရုံးကလနာကိစ္စဖြစ်နေသူတွေအနိုင်ရရှိတာမျိုးခွင်လန်းကောင်းတွေပေါ်လာတတ်ပါတယ်မိမိမိသားစုဝင်တွေကမှာအရှုပ်အအောင်ဖြစ်နေတဲ့ပုံပုံများအမှုကိစ္စအမှုကိစ္စအရှုပ်ရှင်းဖြစ်နေတဲ့ပုံပုံများပါလို့ရှိရင်ပြန်လဲလွမြောက်လာတာမျိုးတွေအမှုကိစ္စအလေးသာအောင်မြင်တာမျိုးလေးတွေကြုံရတတ်တော့ကာလာအပတ်တာဖြစ်ပြီးတဲ့အခါရွှေဝင်တာမျိုးလေးတွေရင်းဆက်ပစ္စည်းနဲ့ပတ်သက်တာတွေဝင်တာမျိုးတွေစားတောက်ကုန်ကုန်ပစ္စည်းနဲ့ပတ်သက်တာတွေဝင်လာတာမျိုးတွေလက်ဆောင်ဖန်စီပစ္စည်းနဲ့ပတ်သက်လို့ဝင်လာတာမျိုးတွေငကိုကအဆက်အသွယ်ပြက်နေသူတွေအဆက်အသွယ်ပြန်လဲရရှိတာမျိုးတွေကြုံရတတ်ပြီးတော့ချိတ်တိုးဆောင်ရလှုပ်ဆောင်ရကောင်းတော့လားဖြစ်ပါလေခင်ဗျာဒါအပြင်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့ကိုကျမ်းမာရေးနဲ့ပတ်သက်လို့အထူးသဖြင့်ဒူးနဲ့ပတ်သက်တာမျိုးလေးတွေရှေးစစ်လက်စစ်နဲ့ပတ်သက်တာလေးတွေခါနဲ့ပတ်သက်တာမျိုးလေးတွေတော့အတတ်နိုင်လို့အတူပြုဆိုင်ပါအထူးသဖြင့်အသက်အရွယ်ကြီးရင်းနဲ့မိတ်ဆွေများကတော့ကျမ်းမာရေးနဲ့ပတ်သက်ဒူးတို့ခါတို့နဲ့ပတ်သက်တာလေးတွေဟိုကြိုက်ခဲတာမျိုးနာကျင်တာမျိုးလေးတွေဖြစ်လာတဲ့အတွက်တော့ဂယူဆိုင်စင်ကြပေးရလိုအပ်ပါတယ်လူငယ်တွေအခြေအနေမှာတော့တနေ့လာသားသမီးမိတ်ဆွေများတယောက်နဲ့တယောက်တူးနဲ့တူးနော်စကနိုင်လူတာမျိုးလေးတွေကြောင့်များဖြစ်တာမျိုးလေးတွေတယောက်ရုပ်ကအရသဘောထားကိုတယောက်ကနားမလဲတာမျိုးလေးတွေဖြစ်ရတော့ညာလေတိုးတော့ဆဆူဝဝပြက်လောက်နိုင်စရာအတိုင်းတာတော့မရှိဘဲနဲ့လေတိုက်တိုင်းယူနေတယ်လို့သမီးကြည့်စားတပါတာပြရအရာတော့စိတ်ကောက်တာမျိုးလေးတွေတော့ဖြစ်ရတာမျိုးတယောက်နဲ့တယောက်တူးနဲ့တူးအမြင်မတူတာလေးတွေကိုအတတ်နိုင်ဆုံးတစ်ဖက်ကတင်းတစ်ဖက်ကလျှော့တာမျိုးလေးတွေလောက်ဆောင်ပေးဖို့လိုအပ်ကြောင်းနဲ့အကယ်၍ဟိုမိတ်ဆွေတို့အနေနဲ့တင်းမာမှုကျိုးတစ်ချောင်းကိုပဲဒီပဲဆွဲရင်အပြတ်တဘောကိုဆောင်တတ်တဲ့အတွက်တော့နှစ်ဖက်လုံးကတင်းတင်းမာမာခံနေရင်တော့အဆင်မပြေဘဲနဲ့ပြက်ဆဲတဲ့အထိရောက်ရှိနိုင်ပါတယ်ခင်ဗျာအိမ်တော်ကြီးနဲ့ပတ်သက်လာလို့ရှိရင်ဒီရဲ့အပတ်တာအတော်တင်မှာဆိုရင်မိတ်ဆွေတနေ့လာတာတမီးအိမ်တော်ကြီးနဲ့ပတ်သက်လာရင်အိမ်တော်ကြီးကံကောင်းနေပါလေငါကမိမိရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့အဆင်မပြေပြောလို့ဆိုလို့မကောင်းတာမျိုးတူဦးနဲ့တူတယောက်နဲ့တယောက်နားလည်မှုလွဲနေတာမျိုးတွေဟာဒီကာလမှာအေးအေးဆေးဆေးနဲ့နှိမ့်နေတဲ့တိုင်ပင်ဆောင်ရွက်တာမျိုးလှုပ်ဆောင်မှုကောင်းနေအပြင်ကိုအိမ်တော်ဘက်ရဲ့အကူအညီထောက်ကူတွေကိုများစွာရရှိတတ်ပါလေအထူးသဖြင့်အဆက်အသွယ်ပြတ်နေသောအိမ်တော်ဘက်အဆက်အသွယ်မရသောအိမ်တော်ဘက်တူဦးနဲ့တူတယောက်နဲ့တယောက်ဆေးဆွေးဆေးကောက်ပြီးတော့နားလည်မှုလွဲနေတဲ့အိမ်တော်ဘက်များဒီကာလအတော်တင်မှာတယောက်နဲ့တယောက်နှိမ့်နေတဲ့အဆင်ပြေအောင်ကြိုးစားစွမ်းဆောင်မှုလို့ရင်အိမ်တော်ကြီးမှာအသာကောင်းမှုပြီးတိုးတက်နိုင်ပါတယ်။ငကိုကသားသမီးများရှိသောမိတ်ဆွေများသားသမီးရရှိဖို့အတွက်စုပေါင်းတာမျိုးအထိတ်ခံပြူတာမျိုးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ဒီအပတ်တာတော်တွေမှာတတိထားဆင်ကျင်ရမှာကတော့မီခိုးရောင်းလို့မဲနယ်ရောင်းလို့အဆက်ရှိတဲ့မိုးပြရောင်းတွေကိုတတိထားဝတ်ဆင်ပြီးတော့ဆင်ကျင်ဆောင်ရွက်ပါ။အထူးသဖြင့်မိမိအနေနဲ့စနေသားသမီးတွေနဲ့ပတ်သက်ပြီးတော့တွဲဖက်လောက်တာမျိုးစနေရက်တွေမှာအရေးကြီးတဲ့ကိစ္စတွေကိုလှုပ်ဆောင်တာမျိုးတွေကိုတတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်။အထူးသဖြင့်အကျိုးပေးစီတော့နေသားအနေနဲ့ဆိုရင်တနင်္လာတနင်္လာချင်းတွဲလောက်တာမျိုးတနင်္လာကြာစာပတိတွဲလောက်တာမျိုးတွေဟာကံကိုတိုးတက်ကောင်းမှုစေပြီးတဲ့အခါအဆက်ဆက်ရရအရေးကြီးတဲ့ကိစ္စတွေလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမိမိရဲ့လက်ဘဝမှာအမွှေးနှံ့တာဆိုပြန်ပြီးလိုရာကိစ္စကိုပြုမှုဆောင်ရွက်ရင်အောင်မြင်ခြင်းတိုးတက်ခြင်းတွေရရှိပါလိမ့်မယ်။အဆက်ဆက်ရရအဆင်ပြေစီပြီးငွေကြေးကံကောင်းစီရတော့ဖန်အလားပန်းကိုလေးတစ်လုံးနဲ့မှနှစ်စီပန်းအနီရောင်လေးတစ်ပွင့်ကိုအလားစပွဲပေါ်မှာနှစ်စီပန်းအနီရောင်လေးတစ်ပွင့်ကိုထိုးပြီးအမွှေးနှံ့တာဆိုပြန်သွားရင်ဒီအပတ်တာတော်တွေမှာငွေကြေးကံကြီးကောင်းမှုပြီးအဆက်ဆက်ရရအဆင်ပြေလာမယ်ဆိုတဲ့အကြောင်းကိုဆရာကပြောရင်းနဲ့တနင်္လာသားသမီးမိတ်ဆွေတွေအားလုံးအဆက်ဆက်ရရအဆင်ပြေပါစေလို့ဆရာဆုတောင်းပေးပါရခင်ဗျာမင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာနော်ဒီနေ့မှာတော့ဆရာက2024ခုနှစ်6လပိုင်းစက်တင်ဘာလ22ရက်နေ့ရက်လောက်ကုန်အထိအင်္ဂါသားသမီးမိတ်ဆွေတွေအတွက်ဆရာတပတ်တာကန်ချီမာခေါ်စတန်းကိုရွက်ခါခေါ်ကြပြီးမှာဖြစ်ပါတယ်ခင်ဗျာဥစွာဘာမှမဟုတ်မီအင်္ဂါသားသမီးမိတ်ဆွေတွေအားလုံးအဆက်ဆက်ရရဘေးဘေးရာမှန်ခင်ဗျာဝေးကွာကြပါစေကြောင်းဆရာကဒီကနေ့မြေတားပို့ဆုတောင်းနေပါကြောင်းဆရာကပြောရင်းနဲ့ဒီနေ့2024ခုနှစ်စက်တင်ဘာလ22ရက်နေ့ရက်လောက်ကုန်ပြီးမှာအင်္ဂါသားသမီးမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုအလုံးလုံးချင်းစိတ်တခုခုကိုစတင်လို့စိတ်စိတ်တက်တယ်မှာအရာရာလုတ်ချင်တန်ရင်တဲ့စိတ်တွေကြဆုံးနေတာမျိုးဘာမှမလုတ်ချင်မကန်ရင်စိတ်တွေစိတ်တွေဝေဝါးနေတာမျိုးဘာဖြစ်လို့ဖြစ်ချင်နေမှမသိကိုယ်စိတ်နဲ့ကိုယ်ကိုမကတ်တာမျိုးတခုခုကိုစိတ်ထဲမှာအလိုမချစိတ်တိုင်းမချဘာလို့မချမ်းမ်းလဲမသိပျော်ရွှင်မှုတွေအေးချမ်းမှုတွေပျောက်ဆုံးနေတော့ကာလာအလိုလိုစိတ်ဖြစ်စေမှုစိတ်ပင်ပန်းမှုတွေအလိုလိုတိမ်ငယ်စိတ်တွေဝင်နေတာမျိုးဘာဖြစ်လို့ဖြစ်မှမသိစိတ်ကအစင်မရတောင်စင်ရေမချဖြစ်နေတော့အဖတ်တာကာလာဖြစ်တဲ့အတွက်အင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့မိတ်ဆွေတို့ဒီကာလာအတော်တွေမှာဆိုရင်တော့တဦးနဲ့တယောက်တည်းနေတာထက်ကိုပျော်ရွှင်စရာတွေကိုကိုယ်ကိုယ်တိုင်ဖန်တီးရယူမှသာတော့ကာကြမယ်အဖတ်တာဖြစ်ပါတယ်
အဲ့တော့ပြင်လုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်ရင်လုပ်ငန်းကိစ္စအပြောင်းအရွှေ့အပြောင်းလဲလုပ်ဆောင်လို့တဲ့မိတ်ဆွေများအခက်အခဲပေါ်လာတာမျိုးလေးတွေထင်မှောက်ကြံ့ကြာမှုလေးတွေကြုံရတတ်ပါတယ်အထူးသဖြင့်ခရီးသွားကိစ္စလေးတွေမှာထင်မှောက်ကြံ့ကြာလာတာမျိုးလေးကြုံရတတ်တာမျိုးနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ဖြစ်စေ Passport Visa လုပ်ငန်းနဲ့ပတ်သက်လို့ဖြစ်စေအခက်အခဲလေးတွေငွေကြေးနဲ့ပတ်သက်လို့ဟိုအခက်အခဲအကြအတဲလေးတွေပေါ်လာတာမျိုးအကြောင်းမျိုးမျိုးနဲ့တခုမဟုတ်တခုထင်မှောက်ကြံ့ကြာနေတာမျိုးလေးကြုံရတတ်တော့အပတာကာလဖြစ်တဲ့အတွက်တော့ခရီးသွားကိစ္စဆိုင်ရာလေးတွေရင်ဆက်ပစ္စည်းနဲ့ပတ်သက်တာမျိုးခရီးသွားကိစ္စလေးဆက်ပစ္စည်းဖုံးဆိုင်တဲ့အစားရှိတာမျိုးလေးတွေဝယ်တာမျိုးလေးတွေမှာစိတ်တိုင်းမကြအလိုမကျထင်မှောက်မှုလေးတွေကြုံရတတ်တဲ့အတွက်ကြောင့်မလို့ဒီအရာလေးတွေဝယ်မယ်ပြုလို့လုပ်ဆောင်မယ်ဆိုရင်တော့အင်္ဂါတော်မျိုးမိတ်ဆွေများအထနိုင်တော့တတိယစီရင်ပေးဖို့လိုအပ်ပါတယ်ကိုယ်ပိုင်လုပ်ငန်းစတင်လုပ်ဆောင်လို့လည်းမိတ်ဆွေများခြေထုတ်ဆောင်ရလုပ်ဆောင်မှာလုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်ရင်ကိုကိုယ်တိုင်ကိုယ့်ရဲ့အမိခံပြီးလုပ်ဆောင်တာမျိုးလေးတွေဟာအားတာကောင်းမှုပြီးတော့ငကိုကနော်ကိုပိုင်လုပ်ငန်းလုပ်ဆောင်လို့လည်းမိတ်ဆွေတွေဈေးဆိုင်ဆိုင်အဆရှိတာမျိုးကိုပိုင်တစ်ခုခုနဲ့စတင်လုပ်ဆောင်မယ်ဆိုရင်တော့မိမိအမိခံပြီးလုပ်ဆောင်တာအားတာကောင်းမှုပြီးတော့တန်နိုင်ပါလေလုပ်ငန်းရာထူးနဲ့ပတ်သက်လို့ရှိရင်လုပ်ငန်းရာထူးတိုးလာမျိုးလေးတွေမှာနာမည်ထွက်ပြီးတော့တကယ်တမ်းကတိုးမလာတာမျိုးလေးတွေလုပ်ငန်းရာထူးနဲ့ပတ်သက်ပြီးတော့အပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့ထင်မှောက်ကြံ့ကြာမှုလေးတွေကြုံရတတ်တဲ့အတွက်တော့အလုပ်ကိုင်နဲ့ပတ်သက်လို့ကောင်းသူစတင်လုပ်ဆောင်ရင်ကောင်းတော့လေရာထူးလုပ်ငန်းကိစ္စနဲ့ပတ်သက်လို့တော့အထင်မှော်လေးအကြံကြာလေးတွေကြုံရတတ်တဲ့အတွက်တော့ကိုကိုယ်တိုင်ခွင့်ရေးဖို့ပြောဆိုတာမှာတော်ကကြမယ်လာအပတ်တာဖြစ်ပါတယ်ဒါအပြင်လုပ်ငန်းအလုပ်နဲ့ပတ်သက်လို့ရှိရင်မိမိရဲ့လုပ်ငန်းတူအလုပ်တူတွေရဲ့အပြိုင်ဆိုင်တိုက်ခိုက်လေးတွေပေါ်လာတာမျိုးနော်ရည်တယ်လို့လို့စောင်းတယ်လို့လို့ရွက်တယ်လို့လို့ဖြစ်တော့ကြောင့်စိတ်မပြောမရွှင်ဖြစ်ရတာမျိုးတွေကြုံရတက်ပြီးရတဲ့အခါမိမိရဲ့နေရာထိုင်ခင်းလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့လုပ်ငန်းတူရာထူးတူအလုပ်တူတွေရဲ့မကောင်းတဲ့အတက်ပညာအတိုက်ခိုက်လေးတွေစုံတိုက်တွေတက်တိုက်တွေနှက်တိုက်တွေအဆရှိတဲ့အတိုက်ခိုက်လေးတွေထပ်ပုံတွေမီးထွင်းလာမျိုးတွေအထက်နိုင်ဆုံးပြုလုပ်တက်တဲ့အတွက်တော့ဂယုဆိုင်စင်ကြင်တတိထားပေးဖို့လိုအပ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်တော့အရေးကြီးတဲ့ကိစ္စတွေကိုဆုံးဖြတ်ဆောင်ရွက်တဲ့အခါမှာအတက်နိုင်ဆုံးငွေကြေးနဲ့ပတ်သက်လို့ဘယ်ယူဆိုင်ပါငွေကြေးကံဟာမိမိနဲ့ကိုယ်နဲ့မတည့်သောကာလအပတ်တာဖြစ်တဲ့အတွက်တော့ငွေကြေးနဲ့ပတ်သက်ရင် debt ဆိုတဲ့ကကကျနေတဲ့အတွက်ကြောင့်မလို့ဖိတ်ဆွေတို့အနေနဲ့ငွေကြေးကံဟာစဉ်းစားကြည့်ပါတော့ငွေကြေးမမြဲတာမျိုးလေးတွေဖြစ်ရတာမျိုးလေးတွေငွေကြေးနဲ့ပတ်သက်လို့ရှိရင်အဆင်ပြေမလားဆိုရုံးကမှာရုံးနေနေလေးဖြစ်ရတတ်တဲ့အတွက်တော့ငွေကြေးကံနဲ့ပတ်သက်တဲ့အရာမှန်တယ်ငွေရှိလုပ်ငန်းဆိုင်ရာကိစ္စတွေငွေကြေးနဲ့ပတ်သက်လို့ရှင်းကားမှုတွေကိုစတင်လုပ်ဆောင်တာတွေအစုရှယ်ယာနဲ့ပတ်သက်တာတွေယင်းဤလုပ်ဆောင်မှုလုပ်ငန်းတွေမှာကိုကိုယ်တိုင်ဥစည်းဥဆောင်မထားနဲ့ဖြစ်နိုင်ရဗျာငွေကြေးနဲ့ပတ်သက်လို့ကုလထက်ရောက်လာရင်တော့တခုခုယင်းဤလုပ်ဆောင်တာမျိုးဟာအကျိုးပေးပြီးတဲ့အခါပတ်စံပြောက်ကမျိုးပစ္စည်းငွေကြေးနဲ့ပတ်သက်လို့အထမားတာမျိုးလွှဲရမျိုးတွေဖြစ်ရတတ်တဲ့အတွက်တော့ကုလထက်မှာငွေမထားဘဲနဲ့အတက်နိုင်ဆုံးဝယ်စရာရှိတာယင်းစရာရှိတာလုပ်ဆောင်စရာရှိတာကိုလုပ်ဆောင်တာမှတော့ကြာပြီးအကြောင်းမျိုးမျိုးနဲ့လက်ထဲပူကမှအိတ်ပေါက်နဲ့ဖားပေါက်ကလေးကြပြောက်တာလို့တခုခုခံရတာလို့ဒီလိုမျိုးတွေငွေကြေးဟာအကြောင်းမျိုးမျိုးနဲ့ကိုကိုယ်နဲ့ကဆန့်ကျင်ပါ opposite ဖြစ်နေတတ်တဲ့အတွက်ကြောင့်ငွေကြေးဟာငွေမမြဲသောကာလဖြစ်ပါတယ်ငွေမြဲစရာအတွက်ဆရာရည်ရည်တစ်ခုပြောပြမယ်ငွေမြဲစရာအတွက်တစ်ထောင်ထဏ်လေးတစ်ရက်ပေါ်မှာအပေါ်မှာငါးတက်တာဘူးအတက်တဘူးတင်ဖျောင်းနိုင်တဲ့တိုင်ကိုမိမိရဲ့ငွေထားတဲ့နေရာသမဟုတ်အမြင့်တနေရာဘီလိုအန်ဆွဲအခန်းအတော်အတွင်းမှာတင်ဖွင့်မှာတစ်ထောင်ထဏ်လေးတစ်ရက်ပေါ်မှာငါးတက်တာတစ်ခုတင်ပြီးတော့အပေါ်မှာဖျောင်းနိုင်တင်သွင်းရင်ငွေမြဲပါတယ်ခင်ဗျာကောင်းပြီကျမိုင်းနဲ့ပတ်သက်လိုက်အင်္ဂါတော်မီမိတ်ဆွေတွေကကျမိုင်းနဲ့ပတ်သက်လို့ဘာမှစိုးရိမ်စရာမရှိဘူးကျမိုင်းနဲ့ပတ်သက်ရင်ငါကအခက်အခဲကျမိုင်းညံ့နေသူတွေအောင်ဒီကလာမှကျမိုင်းကောင်းမွန်လာတာမျိုးတွေကြုံရတတ်တယ်လို့ဘာသာရေးကိစ္စဆိုင်ရာကိစ္စအမွေအဖွဲ့အစည်းအပေါင်းအသင်းအစုအဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေကိုညီမှုဆိုင်ရာလုပ်ငန်းတွေအခုဆိုလို့ရှိရင်ဆရာတို့ဟိုပြောင်းနေပြောင်းတူနေတူမြန်မာလူမျိုးတွေကတိတ်ချစ်စရာကောင်းတယ်လေနော်ဟိုမုံတိုင်းနေဂျားတယ်မှာကြီးကြီးရှမ်းမှုတွေဂျားတယ်မှာတုံးနဲ့တူတယောက်နဲ့တူအကူကြီးလေးတွေလုပ်နေကြတော့ဆရာလည်းအတက်နိုင်ဆုံးလုပ်ပါတယ်အားလုံးလည်းဖြစ်နိုင်ရင်ကူညီကြဖို့ဆရာနှိုးဆိုရင်အင်္ဂါတော်မီမိတ်ဆွေတွေကဒီကလာတော့ဒီမှာလူမှုရေးကိစ္စဘာသာရေးကိစ္စအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကူညီဆောင်ရွက်ပြီးတော့မိမိရဲ့ကံကိုတဖန်ကုသိုလ်လဲရကိုယ့်ရဲ့ကံလဲတက်အောင်ကြိုးစားဆွမ်းဆောင်ပြီးတော့ကူညီဆောင်ရွက်ရင်အကောင်းဆုံးနဲ့အားသာဆုံးဖြစ်ပါတယ်အထက်မှာဆရာပြောခဲ့တဲ့စိတ်မပြောရွှင်နာမျိုးစိတ်မကြည်တာမျိုးတွေဟာဒီလက်ရှိကာလအနေထိုင်တစ်ခုကြောင့်လည်းဖြစ်ပါလိမ့်မယ်ခင်ဗျာအင်္ဂါတော်မီမိတ်ဆွေတွေဒီကလာတော့ဒီမှာတော့ကျမိုင်းနဲ့ပတ်သက်လို့ဘာမှစိုးရိမ်စရာမရှိဘူးအထူးသဖြင့်တယောက်တည်းနေတာတူရဲ့အတွေ့လုံနေတာမျိုးတအများနဲ့ပတ်သက်ပြီးထိတွေ့လှုပ်ဆောင်တာမျိုးအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးခြေထုတ်ဆောင်ရွက်လှုပ်ဆောင်တာမျိုးတွေဟာအကျိုးပေးအားသာကောင်းမှုပြီးတော့ကံကောင်းစေပါလိမ့်ခင်ဗျာဒါအပြင်မိတ်ဆွေတို့ဒီကလာတော့ဒီမှာဆိုရင်ကိုပိုင်လုပ်ငန်းစတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများတိုးတက်အောင်စတင်လှုပ်ဆောင်လို့ကောင်းပါတယ်ငါကဘာလို့လို့အခက်အခဲအကြံ့အကြာဖြစ်နေတော့မိတ်ဆွေများဒီကလာတော့ဒီမှာနော်မိမိရဲ့အိမ်ရဲ့အရှိတ်အဆုစုအရာမှရှိတဲ့ဖျားမှာတောက်ရည်ခုနှစ်ခွက်တိတိကိုလှူဒန်းပြီးတဲ့အခါအဋိဌံပတိလေးစိတ်တာမျိုးအကယ်၍မိမိရဲ့ဟိုဘလို့မွေးနေလေးမှာအိမ်ရှိမှာအိမ်ရှိအရာမှရှိတဲ့ဖျားမှာတွားပြီးတဲ့အခါတောက်ရည်ခုနှစ်ခွက်လှူပြီးတော့အဋိဌံဆရာရဲ့ဘလို့အဋိဌံစိတ်ရမလဲဆိုတော့ဝိစာစရဏတမန်တော်ဆိုတော့ပတိကိုစိတ်တာမျိုးမိမိယုံကြည်ရနော်ဟိုပတိလေးကိုအနည်းဆုံးမိမိဟာနော်၃ပတ်တော့၃ပတ်၃မဟုတ်လို့ရှိရင်အဋိဌံဝင်ကျင်တပတ်ဆိုရင်လည်းကိုနိုင်တဲ့လောက်လေး just ပတ်ပူဇော်ပြီးတော့အဋိဌံပြုရင်မိမိရဲ့လိုရာကိစ္စအမှုတွေပြုမှုဆောင်ရွက်တဲ့အခါအာတာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ကန္တရရဲ့အထောက်အကူကိုရရှိစေဖို့အတွက်ကံအားတွေနည်းနေတဲ့အခါခိုးစာကြွေးတာမျိုးခွေးစာကြွေးတာမျိုးပြုလုပ်ပေးပါကန္တရရဲ့အတက်လန်းကိုအခုံလန်းတွေပို့တိုးတက်ပြီးတော့အောင်မြင်နိုင်ပါတယ်လက်ရှိကာလအတွက်ဒီမှာ OA ချမ်းမြေမြေကိစ္စတွေအားတာကောင်းမှုပါတယ်အမှုကိစ္စအမှုကိစ္စတွေရှိလို့ဆောင်ရွက်ပါငါကနားလည်မှုလွဲနေတဲ့ကိစ္စတွေကိုဒီကာလပတ်တာတော့ဒီမှာကိုယ်တိုင်ဖြစ်ချင်းဦးချောင်ဆောင်ရွက်ရင်အားတာချင်းကောင်းမှုချင်းတွေရရှိနိုင်ပြီးတဲ့အခါငါကကျမ်းမာရင်နဲ့ပတ်သက်လို့ဘာဖြစ်လို့ဖြစ်မှန်းမသိတာမျိုးလေးတွေအခက်အခဲအတိုက်ခိုက်တွေပေါ်လာတဲ့မိတ်ဆွေများကျမ်းမာရင်နဲ့ပတ်သက်ရင်အတိုက်ခိုက်အခက်အခဲတွေသူများမကောင်းတဲ့အတက်ပညာအတိုက်ခိုက်တွေပြူစားတိုက်ခိုက်တာမျိုးတွေဖြစ်ရတတ်တဲ့အတွက်တော့ဘာလို့လို့အရှိရင်းနဲ့ပတ်သက်လာရင်လူငယ်တွေတိရပတ်တာတော့ဒီမှာအရှိရင်းနဲ့ပတ်သက်ရင်အားနည်းစီပါလေတယောက်နဲ့တယောက်ဦးနဲ့ဦးနားလည်မှုလွဲရတာမျိုးလေးတွေဘာမှမဟုတ်တဲ့ကိစ္စလေးတွေမှာပြဿနာအရှိရင်းဖြစ်ရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့လူငယ်တွေတိရအောင်တိရအောင်လူငယ်များနားလည်မှုချစ်ရှိနေချစ်ဆက်ဆောင်ရရင်အားသာကောင်းမှုပြီးတော့မိမိရဲ့နေနံတူတွေမှာအပြိုင်ဆိုင်တိုက်ခိုက်လေးတွေမိမိနဲ့ပူဇော်ပါဟာမိမိနဲ့နေနံအတူဆိုရင်တော့တယောက်နဲ့တယောက်ဦးနဲ့ဦးအတက်နိုင်ဆုံးပုံမှုပြီးနားလည်မှုရှိရင်လို့အကြောင်းနဲ့မလို့အတော့ကိစ္စလေးတွေကြောင့်တင်းမာမှုလေးတွေကြုံပြီးတော့နောက်ဆုံးရက်စဲပြက်စဲသွားတာမျိုးလေးတွေကိုကြုံရတတ်တဲ့အတွက်တဦးနဲ့ကတင်းရင်တဦးကလျှော့တာမျိုးလေးတွေလုံဆောင်ကမှသာအားသာကောင်းမှုပြီးပဋိဌာဆင်ကျင်ရလိုအပ်ပါလေဟိုဝေးဘွားနေတော့ချစ်သူသမီးကြီးစားများအဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပါလေအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ဘာမှစိုးရိမ်စရာမရှိပါဘူးအိမ်တော်ကြီးကကငါကအိမ်တော်ကြီးမှအဆင်မပြေအဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပါလေလုပ်ငန်းကိစ္စနဲ့ပတ်သက်လို့ဘာလို့လို့အဆင်မပြေမိမိရဲ့အိမ်တော်ဘက်ရဲ့အမိခံရောင်းတာမျိုးသူတို့နာကအကူအညီအကြံဉာဏ်တောင်းတာမျိုးကံရဲ့အထောက်အကူကိုရရှိပြီးတော့အဆင်ပြေတိုးတက်စေနိုင်ပါတယ်ဒီလက်ထာအတော်အတွင်းမှာမိတ်ဆွေတို့အနေနဲ့အဖြူရောင်အသားရောင်
မိခိုးရောင်တွေကိုအတက်နိုင်ဆုံးတတိယဆင်ကျင်ပြီးတဲ့အခါမှာအပန်းရောင်အနီရောင်เนาะပါတော့အရောင်တွေကိုများများဝယ်ဆင်ဆောင်ရွက်ရင်အကျိုးပေးပါတယ်။ဘာလို့လို့အင်္ဂါရက်တွေကိုတတိယဆင်ကျင်ဆောင်ရွက်လုပ်ဆောင်ပေးဖို့လိုအပ်ပြီးတဲ့အခါတတိယစီတန်ကောင်းစီတဲ့အရာမျိုးပန်းရက်တိုးတက်မှုကိုရရှိစေရန်အတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ဗုဒ္ဓဘုရားသမီးကြီးတို့ရာဟုသမီးတို့နဲ့တွဲဖက်လုပ်တာမျိုးအဲ့ဒီချက်ဒီမှာစတင်လုပ်ဆောင်တာဟာအကျိုးပေးပြီးတဲ့အခါအရေးကြီးတဲ့ကိစ္စတွေကိုပြည်မှုဆောင်ရွက်တဲ့အခါလုပ်ငန်းကိစ္စမိမိအလုပ်ကိစ္စကိုမသွားမိမှာမိမိအိမ်ကမထွက်မီလက်ခုပ်ခုနှစ်ချက်တီးပြီးတဲ့အခါလိုရာကိုအောင်မြင်စေဖို့အတွက်အတိတ်တံပြူပြီးလောက်ဆောင်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါလိမ့်မယ်ခင်ဗျာအဆက်ဆက်ရရအစဉ်ပြေစေပြီးငွေကြေးကံကောင်းစီရန်အတွက်ဆိုရင်တော့မိမိနှုတ်ကနေပြီးတော့ဆရာတို့ရတိဥက္ခဏီဆရာနောက်ကြတင်ပေးမယ်နော်ဒီကာတာလေးကိုရတိအရဟံသူဆရာအဲ့ဒီကာတာလေးကိုတနည်းကိုမနမိုးလေးနဲ့အခါ28ခေါက်ညိုက်တဲ့က28ခေါက်တီးတီးရွတ်ဆိုရင်ငွေကြေးကံကောင်းပြီးဆရာအမြဲတမ်းလုပ်တဲ့ကာတာလေးဖြစ်ကြောင်းနဲ့ငွေဝင်စေဖို့အတွက်နဝင်းကိုက်အောင်28ခေါက်ရွတ်ဆိုတဲ့အကြောင်းပြောရင်းနဲ့အင်္ဂါသသမိမိတ်ဆွေများအတွက်ဆရာတင်ပေးပါမယ်တာပြီးလို့ရှိရင်အဆက်ဆက်ရရအင်္ဂါသသမိမိတ်ဆွေတွေမသိရင်ရတိဥက္ခဏီရဒနာတိတ်ထီဆိုတော့ကာတာကိုငွေလုံးဆက်ဆိုတော့ကာတာကိုအွန်လိုင်းမှာရိုက်ချရေးတွေ့ပါကြောင်းနဲ့မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတွေအားလုံးဗုဒ္ဓဘုရားဟူသာသမိတွေပဲဆရာက2024ခုနှစ်စက်တင်ဘာလနောက်ဆုံးအပတ်21ရက်နေ့ကနေလကုန်ဒီဗုဒ္ဓဘုရားဟူသာသမိတွေတို့ကဟောကြားပေးမှာဖြစ်တဲ့အတွက်ဗုဒ္ဓဘုရားဟူသာသမိမိတ်ဆွေများအားလုံးဘေးပရာတွေဝေးကွာကြပါစေကြောက်စရာကဥစွာမေတ္တာကိုဆုတောင်းပေးပါရခင်ဗျဗုဒ္ဓဘုရားဟူသာသမိမိတ်ဆွေတွေလက်ရှိမှာဗုဒ္ဓဘုရားဟူသာသမိများမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုစိတ်နှစ်ခွဖြစ်နေတော့ကံမျိုးစိတ်နှစ်ခွဖြစ်နေတော့ကာလဖြစ်တယ်ဒါကိုပဲလုပ်ရင်ကောင်းမလားဒါကိုပဲဟိုအရာကိုပဲလုပ်ရင်ကောင်းမလားဆိုပြီးတော့ဆုံးဖြတ်ချက်နှစ်ခုဖြစ်နေတာမျိုးလုပ်ရမှာတုံဆိုင်တွေ့ဝေနေတာမျိုးဘယ်အရာကိုရွေးချယ်ရမှမသိစဉ်းစားနေတော့ကာလစိတ်နှစ်ခွဖြစ်နေတော့ကာလဖြစ်ပါရခင်ဗျာဒါအပြင်ဗုဒ္ဓဘုရားဟူသာသမိမိတ်ဆွေများအလုတ်ကိုင်းနဲ့ပတ်သက်လာရင်ဖြစ်နိုင်လို့ရှိရင်တွေးဝေတုံဆိုင်နေတာမျိုးဟာမိတ်ဆွေအနေနဲ့ကြံ့ကြာမှုတွေဖြစ်နိုင်တဲ့အတွက်ဒီကြတဲ့တခုခုကိုမိမိနဲ့အနီးကပ်ဆုံးအရာကိုလုံးဝအလွယ်ဆုံးကိုအတွက်အဆင်ပြေမယ့်အရာကိုရွေးချယ်ပြီးတော့စဉ်းစားတုံဆိုင်တွေးဝေနေတာမျိုးတက်အချိန်ကြီးကနောက်ပြန်ဆုံးလို့မရတဲ့အတွက်မိတ်ဆွေအနေနဲ့တခုခုကိုလုံးတင်တာမျိုးထံမိမိတို့အလွယ်ကူဆုံးအမြန်ဆန်ဆုံးဖြစ်ရမယ့်အလုပ်တွေပေါ့အခွင့်အရေးနှစ်ခုပေါ်တဲ့အခါနံပါတ်1အခွင့်အရေးကရရှိနေပြီနံပါတ်2လေးများရလိမ့်မလားလို့စောင့်ဆိုင်းနေတာတခုရရှိလာတဲ့အခွင့်အရေးတွေကိုပိုင်ပိုင်နဲ့နဲ့အသုံးချပြီးချိန်ဆလုံးဆောင်မှတော်ကကြပြီကာလဖြစ်တယ်အထူးသဖြင့်မိသားစုကိစ္စအိမ်တွင်းရေးကိစ္စလေးတွေမှာအနည်းငယ်လေးစိုးရိမ်ပူပန်နေရတာမျိုးအိမ်တွင်းရေးကိစ္စမိသားစုကိစ္စနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်ထဲမှာစိတ်တိုင်းမကြနေတာမျိုးလေးတွေဖြစ်ပေါ်နေတော့ကာလဖြစ်တယ်အထူးသဖြင့်ဒီကာလအတွင်းမှာဗုဒ္ဓဘုရားဟူသာသမိတွေကလုပ်ငန်းကိန်းနဲ့ပတ်သက်လာတဲ့အခါမှာရှည်ရှည်ဝေးဝေးတုံဆိုင်တွေဝင်နေတာမျိုးတက်စိတ်ထဲမှာဆက်ကနေပေါ်လာတဲ့အရာတွေကိုတခနဲ့လုံးလိုက်ဝင်နေအစဉ်ပြေမှုနဲ့အောင်မြင်မှုတွေတိုးတက်မှုတွေရရှိလာမယ်ကန့်စိတ်မြန်လူမြန်လောက်ကမှအချိန်ကိုတုံဆိုင်ဒီလေးဖြစ်အောင်တုံဆိုင်နေတာထက်ကိုခက်မြန်မြန်ခက်တတလောက်ဆောင်ရလိုအပ်ပါတယ်ခင်ဗျာဒါအပြင်ငွေကြီးနဲ့ပတ်သက်လာရင်တော့ငွေကြီးဟာလက်ရှိမှာဝင်တာကအပေါက်လောက်ထွက်တာကပလိုင်းလောက်ပလိုင်းပေါက်နဲ့ဖားကောက်တယ်လို့ဖြစ်နေတာမျိုးဖြစ်နေတတ်တယ်အထူးသဖြင့်မထင်မှတ်ဖဲနဲ့ခရီးသွားကိစ္စလေးတွေရဝေးခရီးသွားနဲ့ပတ်သက်တာမျိုးလေးတွေတွားရတာမျိုးပေါ်လာတာမျိုးခရီးသွားကိစ္စလေးတွေကြောင့်ငွေကုန်ကြေးကျများရတာမျိုးတွေပေါ်လာတတ်တယ်အထူးသဖြင့်စက်ပစ္စည်းရင်အပြည့်အစုံလေးတွေများတာကြောင့်ငွေကုန်ကြေးကျများရတာမျိုးလေးတွေကြောင့်တတ်တယ်လို့မိတ်ဆွေတို့အနေနဲ့အထူးသဖြင့်ကိုယ့်ရဲ့ကိုယ်ပိုင်စက်ပစ္စည်းကားဆိုင်တဲ့အဆရှိတဲ့အရာလေးတွေကြောင့်ဝယ်လိုက်ရတာမျိုးကြောင့်ဖုန်းဆိုင်ငယ်အဆရှိတဲ့အရာလေးတွေအဝင်ဖြစ်လာတတ်တဲ့အတွက်မိတ်ဆွေအနေနဲ့ငွေကြေးနဲ့ပတ်သက်ရင်တော့လက်ရှိမှာလက်ထဲမှာဟိုဝင်တလောက်အဖက်မတင်ဖြစ်နေတော့ကာလဖြစ်ပါတယ်လက်လွန်ထားတဲ့ငွေကြေးတွေကိုပြန်လဲတောင်းဆိုတဲ့အခါမှာခက်မှန်မှခက်တင်တင်တောင်းဆိုပါရစေဗျာနော်နောက်ဆိုရင်မိတ်ဆွေရဲ့လက်လွန်ထားတဲ့ငွေကြီးတွေကပြန်လဲရရှိပါလိမ့်မယ်။သို့တော့မိတ်ဆွေရဲ့ပေါင်းသင်းရင်းနေနဲ့ပတ်သက်ပြီးတော့အကူအညီထောက်ပံ့တွေရရှိတတ်တယ်။မိတ်ဆွေတင်တဲ့ပတ်သက်လာလို့ရှိရင်တော့နည်းနည်းလေးကြံ့ကြာမှုခံစားမှုတွေကြုံရတတ်တော့ကာလဖြစ်ပါလိမ့်ခင်ဗျာ။ကျမကြီးနဲ့ပတ်သက်လာရင်တော့ငကူကမိမိရဲ့အိမ်အောင်ဘက်နဲ့ဟလာအိမ်အောင်ဘက်ရဲ့ကျမကြီးညံ့မှုမိသားစုဝင်နေတယ်မှာအိမ်အောင်ကျမကြီးညံ့တဲ့အခါမိတ်ဆွေအနေနဲ့အဝေးအစားလေးတစ်စုံလက်ဆောင်ပေးပြီးတော့ကျမကြီးကောင်းအောင်ပြုလုပ်ပေးလိုက်ပါရခင်ဗျာ။ဒါဆိုရင်ကျမကြီးကောင်းလာမယ်။မိတ်ဆွေရဲ့ကျမကြီးနဲ့ပတ်သက်လာရင်ငကူကအစာရင်နဲ့ပတ်သက်လို့စီးနဲ့ပတ်သက်လို့ဖြစ်နေတော့မိတ်ဆွေများဒီကာလအတွင်းမှာအတက်နိုင်ဆုံးအပူအစက်လေးတွေချော့စားပါ။ကျန်တာတော့ဆူဆူဝါးဝါးမရှိပါဘူး။ငကူကကျမဆေးဝါးအပြောင်းလဲဆရာသမားအပြောင်းလဲလေးတွေနဲ့ကုလိုက်ရင်အေကန်တိတ်ကအထူးသဖြင့်အမျိုးသမီးအတက်ငယ်ငယ်ဆရာတွေမှာမိတ်ဆွေတို့ရဲ့ကျမ်းမာရေးကံဟာတေချာပြတာလိုက်လို့ရှိရင်ကံကောင်းစေပါလိမ့်မယ်လေဗျာနော်ဟိုငကူကမပြောက်ဘူးရေရှည်နှစ်ရှည်များစွာဖြစ်ပေါ်နေတော့ကျမ်းမာရေးတွေတော့ယူပြစ်တယ်လို့အနာသမားထူးဆရာထူးနဲ့တွေ့ရတတ်တော့ကာလဖြစ်တဲ့အတွက်တော့ဒီကာလမျိုးမှာဆရာအပြောင်းလဲလေးနဲ့ကုတာလိုက်ဖို့လိုအပ်ပါတယ်အထူးသဖြင့်တော့ဘာမှတော့ထွေထွေထူးထူးဆိုးရဲစရာမရှိပါဘူးအဲ့ဒါနဲ့မိတ်ဆွေတို့ဒီကလာတော်တွေမှာအကျိုးပေးတဲ့အရာများနဲ့ပတ်သက်တဲ့အခါနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ရှေ့သို့ဆောင်ရွက်လုပ်ဆောင်မှာ passport လုပ်ငန်းတွေ၊ visa လုပ်ငန်းတွေနဲ့ပတ်သက်လို့ရှေ့သို့ဆောင်ရွက်လုပ်ဆောင်မှာငကူကခရီးသွားကိစ္စ passport visa လုပ်ငန်းကိစ္စနေရာထိုင်ခြင်းအပြောင်းအလဲကိစ္စလေးတွေနဲ့ပတ်သက်လို့မျှော်လင့်မထားသူများဒီကလာတော်တွေမှာရှေ့သို့ဆောင်ရွက်လုပ်ဆောင်မှာမထင်မှတ်အခွင့်အလမ်းကောင်းတွေပေါ်လာတတ်တယ်။ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးလေးတွေနော် fancy ပစ္စည်းအလောက်ကုန်ပစ္စည်းတွေသင်တန်း social media online နဲ့ပတ်သက်တာမျိုးလေးတွေတို့ချဲလုပ်ဆောင်ရန်ကောင်းသောကာလဖြစ်ပါတယ်။အထူးသဖြင့်ဒီလက်ရှိမှာမိတ်ဆွေအနေနဲ့ဆက်တူလုပ်ငန်းလေးတွေအတက်နိုင်ဆုံးဘယူဆိုင်ဆင်ကြပေးပါစာချုပ်စာတမ်းလေးနဲ့ပြောဆိုလုပ်ဆောင်ပေးဖို့လိုအပ်ပါတယ်အတက်နိုင်ဆုံးစေတနာတွေဝေဒနာဖြစ်ရတတ်တဲ့အတွက်စေတနာမပူပါနဲ့ကို့အတွက်မလိုအပ်သောစကားကိုဗုဒ္ဓဘုရားဟောတာတမိတာဒီကလာမှာထိမ့်သိမ့်သိမ့်သိမ့်ပြောဆိုဖို့လိုအပ်ပြီးတော့ကိုကတော့စေတနာနဲ့ပြောခါမှာဝေဒနာတွေဖြစ်ရတတ်ပါတယ်ညီကိုမောင်နှမကိစ္စလေးတွေကြောင့်မိသားစုအိမ်တွင်းရေးကိစ္စလေးတွေကြောင့်ဆွေမျိုးသားချင်းကိစ္စလေးတွေကြောင့်နည်းနည်းလေးစိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတတ်တဲ့အတွက်ကြောင့်သူတို့ကြောင့်စိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်တဲ့အတွက်ဆွေမျိုးများအိမ်မလာရလို့စိုင်းပုတ်တတ်တာပို့ခေါမှလေးမယ်ခင်ဗျာနော်ကောင်းပြီဆိုတော့ဒါကြောင့်မလို့ဆွေမျိုးသားချင်းကိစ္စလေးတွေမှာအလင်းစလို့ဝုံနိုင်ဆောင်ရလှုပ်ဆောင်တာမျိုးဘောသားကိုရှိတန်းတင်တာမျိုးတွေအားနည်းစေပါတယ်ခင်ဗျာအဲ့ဒါတော့ဒီလိုကာလာမျိုးမှာမိတ်ဆွေအနေနဲ့ဓာတ်ဘူးလို့စနေနံပစ္စည်းတွေပေါ့နော်ဓာတ်ပုံးလို့ဒါတပြင်းမီးအိမ်လို့ထီးတို့ဖက်နတ်တို့အဆရှိတဲ့အရာတွေအနိုင်ရောင်ဝယ်အစားတွေနဲ့ပတ်သက်တာမျိုးလေးတွေအတက်နိုင်ဆုံးမိမိအနေနဲ့ဒီအပတ်တော်တော့ဒီမှာမဝင်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာနော်မဝင်တာမှမိမိရဲ့ဂျီမန်းချက်တွေမျှော်လင့်ချက်တွေလှုပ်ဆောင်မှုတွေထင်မှောက်ကြံ့ကြာမှုတွေအဲ့ဒီလိုဝင်တဲ့အခါမှာပေါ်လာတတ်တော့ကံမျိုးဖြစ်ပါလိမ့်ခင်ဗျာလူငယ်တွေအရှိကြီးမှာတော့
မိမိချက်တော့မြန်လို့တော့သူတွေမိမိရှိကိုပြန်လဲဆက်တွေ့ရရှိတာမျိုးအခြေအနေပတ်သက်လို့အဆက်အသွယ်ပြန်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်တော့ကာလဖြစ်တယ်။သမီးကြီးသားများအဖို့ကတော့စိတ်ဆက်ခြင်းကြောင်းလန်းခြင်းတဦးနဲ့တူတယောက်နဲ့တယောက်တိုင်တိုင်မင်းမင်းညီနေနိုင်တဲ့အနာဂတ်အတွက်ပလန်ရှရအောင်အကောင်းဆုံးကာလဖြစ်ပြီးတဲ့အခါဝေးကွာနေတော့မိတ်ဆွေဖို့ပြန်လဲစုံစည်းခြင်းပေါင်းစုခြင်းတွေ့ရခြင်းတွေကြုံရတတ်ပါတယ်ခင်ဗျာနော်။အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့မိသားစုကိစ္စလေးတွေကြောင့်ဝေးကွာနေတော့မိသားစုတွေအိမ်တော်ဘက်တွေပြန်လဲစုံစည်းရတာမျိုးငကိုကလုံးဝအဆက်အသွယ်မပြတ်သတင်းမကြားသူများတော့မှတရင်ကြားပြီးတော့သတင်းတူလေးတွေကြားရတတ်တော့ကာလဖြစ်ပါတယ်ခင်ဗျာ။ဒါအပြင်မိမိရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ကောင်းသောသတင်းလေးတွေကြော်သောသတင်းလေးတွေမိမိတို့မျက်နှာပွင့်လန်းစရာသတင်းလေးတွေကြားရတတ်တယ်လူထင်ကြီးခံရတဲ့သတင်းလေးတွေကြားရတတ်တယ်လို့အစိုးနဲ့ပတ်သက်ပြီးတော့မိမိတို့အနေနဲ့ယုံကြည်မှုနားလည်မှုလွဲနေတဲ့ကိစ္စလေးတွေမှာဒီကာလမှာရက်စဲပြီးတော့အိမ်တော်ကြီးနဲ့ပတ်သက်ရင်အားသာစီပါဦးမယ်ခင်ဗျာဟိုသတင်းကိစ္စလေးတွေငကိုကသတင်းမရရှိသူတွေသတင်းနဲ့ပတ်သက်ပြီးအပူအပြင်တော့ကရောက်ရှိနေတော့မိတ်ဆွေများဒီကာလမှာအဆင်ပြေအောင်ဆွမ်းဆောင်ပြီးတော့ကြိုးစားရင်အောင်မြင်နိုင်ပါတယ်ခင်ဗျာတို့ရတွင်ပြဿနာတက်ရင်တော့မိမိရဲ့ဆွေမျိုးသားချင်းကနဲ့ပတ်သက်ပြီးတော့မိမိအိမ်အောင်ဘက်နဲ့ပတ်သက်ပြီးဒီလိုကိစ္စလေးတွေကြောင့်ပြဿနာအချုပ်ရှင်းလေးတွေပေါ်လာတာမျိုးအိမ်အောင်ဘက်ကတမျိုးဖီးအားဆွေမျိုးသားချင်းကတမျိုးဖီးအားလေးတွေကြောင့်တော့မိသားစုဒွန်တွဲပြီးတော့စိတ်ချုပ်ရတတ်တော့ကာလဖြစ်တဲ့အတွက်ကြောင့်အတက်နိုင်ဆုံးဒါလေးတွေကိုတော့အိမ်အောင်ကြီးမှအဆင်ပြေခက်ခဲမှုတွေကြောင့်တက်ပါတယ်ဘလောက်ပဲငွေကြီးနဲ့ပတ်သက်လို့ခက်ခဲစီကမှုဒီကာလတော်တွေမှာလူထင်ကြီးခံရတာမျိုးပတ်စံရှိခံရတာမျိုးတွေကြောင့်တက်ပါတယ်ခင်ဗျာနော်ဒါကြောင့်မိတ်ဆွေအနေနဲ့ငွေကြီးနဲ့ပတ်သက်လာရင်လူထင်ကြီးခံရခြင်းတွေအာဆွနာတို့ကကို့မှရှိတာကတထောင်ပေါင်းညီမမြင်တာကတသိပုံရင်းစရာကိုအထားလို့ရပါတယ်ခင်ဗျာခောင်းပြီဒီလက်ပတ်တာတွေမှာဘုလိုခုရောက်တာသမီးမိတ်ဆွေတွေအကျိုးပေးတော့အရာများအနေနဲ့အနီရောင်အစိမ်းရောင်အပန်းရောင်တွေဟာများများပါတော့ရောင်တွေကိုဝတ်ဆင်ဆောင်ရွက်ရင်အကျိုးပေးအားသာပြီးတဲ့အခါအင်္ဂါသားသမီးတောက်ကြသားသမီးတွေနဲ့တွဲဖက်လို့ရင်ကံကိုတို့တက်ကောင်းမှုစီပြီးထိုရက်ဒီမှာစတယ်လောက်ဆောင်ပါခင်ဗျာအကျိုးပေးတော့ခဏအဖေရအနေနဲ့ဆိုရင်တော့၃ခဏ၄ခဏခုနှစ်ခဏတွေဟာမိတ်ဆွေတို့ရဲ့ကံကိုတို့တက်ကောင်းမှုစီပြီးအတိသားဆင်ခြင်ပေးရမှာတော့၁ခဏနဲ့၈ခဏနဲ့17ရက်နေ့လို့ဆနာလို့17နှစ်ကြီးလို့ဒီလိုအချိန်မျိုးတွေဒီလိုညမျိုးတွေမှာပြုလုပ်ဆောင်ရတာမျိုးတွေအားနဲ့စီပြီးတဲ့အခါမိတ်ဆွေတို့ရဲ့တတိထားဆင်ရင်ရမယ်အယောင်နေနဲ့ဆိုရင်တော့အဲမိခိုးရောင်လို့ခဲရောင်လို့ပေါ့အတတ်နိုင်ဆုံးတတိထားဝတ်ဆင်ပြီးတော့ဆောင်ရလုပ်ဆောင်တာကဘုံမှုကောင်းမှုအားသာပြီးအရေးကြီးတဲ့ကိစ္စတွေကိုလုပ်ဆောင်တဲ့အခါမှာမိမိအနေနဲ့မျက်စွာပြရမှာဒိန်ရှင်လေးလုပ်ပြီးလူရာကိုပြုမှုဆောင်ရရင်အားသာခြင်းကောင်းမှုခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်ခင်ဗျာအဆက်ဆက်ရရအစဉ်ပြေစီပြီးငွေကြေးကံကောင်းစီရန်အတွက်ဒီကာလအတွက်မှာခလင်းငယ်တွေကိုရှိုးခြင်းခလင်းငယ်ကိုကလင်းငယ်ကိုရှိုးခြင်းကျွေးပြီးတော့နော်ဟိုငွေကြေးကံကောင်းစီဖို့အတွက်ဆူတောင်းလိုက်ပါခင်ဗျာဒါဆိုရင်မိတ်ဆွေရဲ့အခက်ခဲတွေပြေပြောက်ပြီးအဆင်ပြေပါလိမ့်မယ်အော်မိတ်လို့ဗုဒ္ဓဘုရားတသမီးတွေဖရာတရားဗဇက်ကဖရာလက်ကကာယာပြည့်နေတတ်တဲ့အတွက်တော့မိတ်ဆွေတို့အနေနဲ့မိမိတို့နိုင်ရနိုင်ရအထိတ်ခံလေးပြုလိုက်ဖို့လိုအပ်ပါတယ်ဒါအပြင်ဆရာအနေနဲ့မိတ်ဆွေတို့ဒီကာလတော်တွေမှာဆရာတို့တယောက်နဲ့တယောက်မြန်မာပြည်မှာလေရေဒီကကြီးနေတော့မိတ်ဆွေတို့ကယူဆိုင်ကြပါတုံးနဲ့တူတယောက်နဲ့တယောက်မိမိကိုမိမိထင်းထင်းသိမ်းနဲ့အသက်အန္တရာယ်ထက်မဖြစ်ပါစေနဲ့မိမိအသက်ထက်အရေးကြီးတာဘာမှမရှိဘူးဆိုတဲ့အကြောင်းနဲ့အဲတုံးနဲ့တူတယောက်နဲ့တယောက်ဝိုင်းဝန်းကူညီဖေးမှာပေးဖို့လိုအပ်ကြောင်းနဲ့ဆရာလည်းအတက်နိုင်ဆုံးလိုအပ်တဲ့ဘက်ကနေကူညီဖို့အတွက်မျှော်လင့်ကူညီရန်ကြိုးစားနေတဲ့အကြောင်းနဲ့အားလုံးပဲဘေးပြားရေးဝေးကွာကြောင့်ဆရာဒီကလာကြီးမှာမဟုတ်တော့မဟုတ်ဘူးတော့ဆရာကိုလာလာမေးလို့ဆရာတင်ပြတာဖြစ်ကြောင်းနဲ့အားလုံးလိုအပ်ချက်ရှိရင်တောင်းပန်ပါလိမ့်ခင်ဗျာအားလုံးအဆင်ပြေအောင်မြင်ဘေးပြားရေးဝေးကွာကြပါစေဗျာကျေးဇူးတင်ပါတယ်မင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာနော်ဆရာငယ်မိတ်ဆွေဂျာစာပရိသတ်သမီးမိတ်ဆွေများအတွက်ဒီတခါတော့ဆရာက2024ခုနှစ်စက်တင်ဘာလ22ရက်နေ့ကနေလအကုန်အထိချောင်းရံဆောင်ရံအတွက်တပတ်တာဟောစာရန်ကိုဆရာကတားထောင်းနေရပ်ဖတ်ဟောကြားပေးမှာဖြစ်ပါတယ်ဥစွာပထမဘာမှမဟောကြားမီဂျာစာပရိသတ်သမီးမိတ်ဆွေတွေအားလုံးဘေးပြာမှန်တယ်မယ့်ဝေးကွာကြပါစေကြောင်းဆရာကဥစွာမြေတာဘူထောပနာပြုဆန္ဒပြုဆုတောင်းပေးအပ်ပါတယ်ခင်ဗျာဒီရပ်ဖတ်တာတော့ဒီမှာဆရာရဲ့မိတ်ဆွေဂျာစာပရိသတ်သမီးမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုလက်ရှိမှာဒါကိုလုပ်ရင်ကောင်းမလားဟွာကိုပဲလုပ်ရင်ကောင်းမလားဆိုတဲ့ဆုံးဖြတ်ချက်နှစ်ခွလေးဘယ်ရာကိုရွေးချယ်ရမှန်းမသိတာမျိုးဒါကိုလုပ်ရင်ငါနဲ့ပဲပို့ပြီးတော့တင့်တော်မလားကိုပဲလုပ်ငန်းမဲ့ဆက်ပြန်လုပ်မလားလက်ရှိကုမ္ပဏီလုပ်ကိုပဲလုပ်ရင်ကောင်းမလားနိုင်ငံခြားခရီးကိုပဲသွားရင်ကောင်းမလားလက်ရှိပြည်တွင်းမှာပဲလုပ်ရင်ကောင်းမလားအဆရှိတဲ့စဉ်းစားစရာပြေးခေါ်စရာဆုံးဖြတ်ချက်နှစ်ခွစိတ်နှစ်ခွဖြစ်နေတော့ကာလအပတ်တာမျိုးဖြစ်တဲ့အတွက်မိတ်ဆွေကြကြပရိသတ်သမီးမိတ်ဆွေများလက်ရှိမှာကံရအတက်နိုင်ဆုံးမိမိနဲ့အတင့်တော်ဆုံးအလိုက်ဖက်ဆုံးအရာမျိုးကိုရွေးချယ်တာထက်ကိုယ့်ရဲ့ကျွမ်းကျင်မှုတက်မြောက်မှုအားသာစေတော့လုပ်ငန်းတွေကိုပို့ပြီးတော့လုပ်ဆောင်တာဟာဒီအပတ်တာတော့ဒီမှာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမှုစေနိုင်တဲ့ကာလအပတ်တာမျိုးဖြစ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အလုပ်ကိုင်နဲ့ပတ်သက်လာရင်လက်ရှိမှာလုပ်ငန်းကိုင်နဲ့ပတ်သက်လို့အလုပ်နဲ့ပတ်သက်လို့ချီချီဝဝစဉ်းစားတွေးခေါ်နေရမျိုးထက်မိမိအနေနဲ့ဖြစ်ရှင်တော့အရာထက်ဖြစ်တင်တော့အရာကိုဦးစားပေးပြီးတော့လုပ်ဆောင်မှသာတော့ကချမယ်ကာလအပတ်တာမျိုးဖြစ်ပါတယ်ဒါအပြင်ကြာစာပိသားမိတ်ဆွေများလက်ရှိမှာလုပ်ငန်းရာထူးနဲ့ပတ်သက်လို့ချင်းလုပ်ငန်းရာထူးတိုးလာမျိုးရာထူးတက်တာမျိုးတွေကြုံရနိုင်ပါတယ်ထို့အပြင်စက်ပစ္စည်းကိစ္စစားတောက်ပုံကိလုပ်ငန်းတွေကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စတင်လုပ်ဆောင်ရအစီအစဉ်ပလန်ချတာမျိုးပုံမှုအားသာကောင်းမှုစေပါတယ်အထူးသဖြင့်အများနဲ့ပတ်သက်ပြီးလုပ်ဆောင်တဲ့အလုပ်တွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တော့လုပ်ဆောင်မှုတွေဘာသာရေးကိစ္စသင်တန်းကိစ္စပတိပခုဘေးဒင်းဘေးဒါစံချန်တေးရုပ်ဆောင်အစိုးရကအမှုပညာတခုမှဆိုင်ရာလုပ်ငန်းတွေ online social media နေပြီးတော့လုပ်ဆောင်ရတဲ့အလုပ်မျိုးတွေမှာကြာစာပိသားမိတ်ဆွေတွေဟာဒီအပတ်တာအတွက်ဒီမှာပြောဆိုလုပ်ကင်စတင်ရအတွက်အကောင်းဆုံးကာလဖြစ်နေပါတယ်ခင်ဗျာယာထုလုပ်ငန်းကိုင်ကနေပတ်သက်ရင်ယာထုတိုးလာမျိုးယာထုတက်တာမျိုးတွေကြုံရတတ်တယ်ထို့အပြင်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးတွေအကျိုးပေးပါတယ်ပကြီးတင်နှံအဆရှိတာမျိုးတွေနဲ့ပတ်သက်လို့ရှေ့တိုးဆောင်ရလုပ်တာမျိုးဘာသာစကားတင်နှံနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရတာဟာအကျိုးပေးစီပြီးတဲ့အခါ passport လုပ်ငန်းဗီဇာလုပ်ငန်းတွေကိုလုပ်ဆောင်တဲ့အခါမှာကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့ရှေ့တိုးဆောင်ရလုပ်ဆောင်ရင်ကန္တရရဲ့အာသာခြင်းအထောက်အကူရခြင်းတွေကိုဗုဒ္ဓဘုရားဟောတာတမီး sorry ကျစာပိသားတမီးမိတ်ဆွေများဒီကာလမှာအာသာကောင်းမှုပြီးတော့အဆက်ဆက်ရရအစဉ်ပြေတိုးတက်စေမယ့်အပတ်တာဖြစ်ပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့အထူးသဖြင့်တတိထားမှာကတော့တအုပ်တယောက်တည်းလုပ်ဆောင်တဲ့လုပ်ငန်းတွေအထူးသဖြင့်တတိထားပါလုပ်ငန်းကိုင်ကနေပတ်သက်ရင်တော့ဘာလုပ်ကုန်မစိုးလုပ်ငန်းပြိုင်အလုပ်ပြိုင်လေးတွေပေါ်လာတတ်တယ်။အတက်ပညာကြီးမကောင်းတဲ့အတိုက်ခိုက်အတက်ပညာကြီးနဲ့ပတ်သက်ပြီးတော့မိမိရဲ့ကျမ်းမာရေးကိုညံ့လာစေမျိုးလားမျိုးမိမိပေါ်မှာမနာလိုမုန်းထားပြီးတော့ငဘူကကျမ်းမာရေးနဲ့ပတ်သက်ပြီးညံ့နေတာလေဆိုရင်မကောင်းတဲ့အတက်ပညာကြီးအတိုက်ခိုက်တဲ့သူများပြူစားခြင်းဆုံးအတက်ပညာအဆက်ရှိတဲ့အရာမျိုးလေးတွေနဲ့တော့မနာလိုလို့အကြောင်းမျိုးမျိုးနဲ့ပြူစားတိုက်ခိုက်တတ်တဲ့အတွက်တော့ဂျာစာပိသားမိတ်ဆွေများဒီတစ်ခါမှာတော့တတိထားဆင်ခြင်ပေးရအတွက်တော့လိုအပ်ပါတယ်ခင်ဗျာ
ဒါအပြင်မိတ်ဆွေဒါသာပိသသမီးမိတ်ဆွေများငွေကြီးနဲ့ပတ်သက်လာတဲ့အခါငွေကြီးနဲ့ပတ်သက်ရင်ငွေကြီးလုံးနဲ့ရင်းနဲ့ဝင်လာတာမျိုးတွေအကျိုးပေးပါတယ်အထူးသဖြင့်ထီကန်ဆန်းတာမျိုးထီထိုးတာမျိုးကောင်းပါတယ်ထီထိုးတဲ့အခါမှာမိမိရဲ့အမေတို့မဟုတ်အမနဲ့ဆက်တူထိုးတာမျိုးအမေအမနာကနေငွေကြီးလုံးနဲ့ရင်းနဲ့ဝင်လာတာမျိုးတို့မဟုတ်ရင်မိမိအိမ်ဆောင်ရှိတယ်ဆိုမိမိအိမ်ဆောင်ဘက်နဲ့ပတ်သက်ပြီးတော့အမိခံပြီးတော့ထိုးတာမျိုးတို့မဟုတ်ရင်တူတူပေါင်းစုပြီးတော့နှစ်ယောက်ကနန်းဆက်တူထိုးတာမျိုးတွေကကံကောင်းစေပါတယ်ငွေကြီးနဲ့ပတ်သက်ပြီးခြေထိုးဆောင်ရလှုပ်ဆောင်တဲ့အခါမှာစတိအမျိုးသမီးရဲ့အမိခံပြီးတော့လှုပ်ဆောင်တာမျိုးလက်လွန်ထားတဲ့ငွေကြီးတွေကိုတောက်ဆုတဲ့အခါမိမိရဲ့အိမ်ဆောင်ဘက်ရဲ့အမိကိုခံပြီးတော့တို့မဟုတ်သူ့ရဲ့အကူအညီနဲ့တောင်းမှာအကျိုးပေးပါမယ်။နောက်ကဘာလို့လုံလုံငန်းကိုင်ငန်းနဲ့ပတ်သက်ပြီးအခက်အခဲတွေအကြအတဲတွေအစင်မပြင်းမှုတွေရုန်းကန်မှုတွေကြုံတွေ့နေရတဲ့ဆိုလို့ရှိရင်မိတ်ဆွေပေါ်တခု sorry မိတ်ဆွေချာလာပေးပေါ်တခုနဲ့ရောနော်။ချာလာပေးသားမိများလက်ရှိကာလတော့တွေမှာဆိုရင်ဘာကိုလုံလုံမိမိရဲ့လုပ်ငန်းနဲ့နောက်ကအစင်မပြေကြန့်ကြာဟန်တားနေတာမျိုးတွေကြုံရလို့ရှိရင်အမျိုးသမီးဆိုရင်အမျိုးသမီးတို့မဟုတ်ရင်မိမိအမအတုံးမဟုတ်အမေတူတယောက်ကိုအမေကိုလည်းကျွန်တော်ရဲ့လုပ်ငန်းကြီးရောင်းနေဗျာကျမရဲ့လုပ်ငန်းကြီးဒါဆိုပြီးတော့စတိအမိပြောင်းလဲပြီးတော့လှုပ်ဆောင်လာမျိုးသူ့နာကနေစတိငွေနဲ့အေးကွာဝယ်တယ်ရော့တထောင်လို့ပြီးတော့ငွေကြီးတွေပေးလာတာမျိုးဒီလိုမျိုးကိစ္စတွေစတိရောင်းပြီးတော့လှုပ်ဆောင်ကြည့်ပါဘာမှမဟုတ်ဘူးတော့ဘာမှကက်ကက်ကဲမရှိဘူးထူးထူးခြားခြားပဲကောင်းမှုပြီးတော့တိုးတက်လာမယ့်ကာလအပတ်တာဘိုင်းရှာဖြစ်ပါတယ်ခင်ဗျာကျမကြီးနဲ့ပတ်သက်လာရင်တော့စိုးရိမ်စရာဘာမှမရှိပါဘူးကျမကြီးနဲ့ပတ်သက်လို့ရှိရင်မိမိရဲ့ဟလာဟိုကျမကြီးနဲ့ပတ်သက်လို့ရှိရင်ဟိုမိမိရဲ့နဘောကကျမကြီးဖြစ်နေတဲ့အရာတွေတော့အနာနဲ့စီးတဲ့တာမျိုးနဘောကဟိုကိုကအရေးကြီးတဲ့ operation တွေခွဲဆက်ရမယ့်လုပ်ငန်းတွေတခုခုကိုတော့မှဒီကာလမှာဆရာသမားကောင်းကောင်းလေးနဲ့ပြလိုက်ရင်ကျမကြီးကောင်းပါမယ်တို့တော့ကျမကြီးနဲ့ပတ်သက်လာလို့ရှိရင်စိတ်နဲ့ပတ်သက်တော့ကျမကြီးတွေအားနေစီပါတယ်အထူးသဖြင့်တော့မေတ္တာရေးအရှိရေးအိမ်ကောင်းကြီးနဲ့ပတ်သက်ပြီးတော့မိမိရဲ့ကျမ်းစာရေးပေါ်မူတည်ပြီးတော့စိတ်ထောင်းလို့ကိုကြည့်ဖြစ်တာမျိုးဟိုမှာပေါ့ကောင်မလေးနဲ့အစင်မပြေကမှအိမ်တော်ဖက်နဲ့အစင်မပြေလို့ချင်းစိတ်ကြကြပြီးတော့အလိုလိုလှုပ်ရှင်ကန်ရင်စိတ်ကြီးပျောက်သွားတာမျိုးအခင်းကြီးမှာအစင်ပြေတော့လေမိတ်ဆွေတို့ဒီကာလတော့တယ်မှာအစင်ပြေပြီးအောင်မြင်နေတော့လေမိတ်ဆွေတို့အနေနဲ့စိတ်ကအတက်ဖြစ်နေတာမျိုးကိုစိတ်ကိုမိမိအနေနဲ့စိတ်ကပျော်ရင်စိတ်ပျော်ရင်ကိုနုဆရာလို့ပေါ့ဟုတ်လားဆရာလို့ရုပ်ချောပါစီပြောတော့ကြောင်းရှောလာရဲ့ဆိုတော့ကောင်းပြီဆရာကြားဖြတ်ကြောညာဝင်တာနော်ဆိုတော့စိတ်ပျော်ရင်ကိုနုဆိုတဲ့အတိုင်းစိတ်ကိုအတန်းတိုင်းကိုကိုကိုစိတ်ညစ်စေမဲ့အရာတွေစိတ်တက်ကြစီမဲ့အရာတွေကိုရဲ့စိတ်ကိုအားနည်းစီမဲ့ confidence ပျောက်စီမဲ့နေရာမျိုးတွေပေါ့အတန်းတိုင်းဆုံးရှောက်ပြီးတော့ပြောပြောနေပါဒါဆိုရင်မိတ်ဆွေရဲ့ကျမ်းမာရဘာမှစိုးရိမ်စရာမရှိဘူးတို့တော့အသက်60နဲ့အသက်လူကြီးမိပါတွေမှာတော့လေနဲ့ပတ်သက်တဲ့အရာလေးတွေဂယုဆိုင်ပြီးပါလေပြန်းတာမျိုးလေပြတ်တာမျိုးငါဘုကလေပြန်းလေပြတ်ထားတဲ့မိတ်ဆွေများအနေနဲ့ကောင်းစီညာအတွက်ဆိုရင်တော့မိမိရဲ့ပေါင်းဝင်ချင်မှရှိတဲ့အနောက်ခွန်းအိမ်ကိုရက်တောင်ခွန်းလက်တစ်လက်တစ်အိမ်ကိုတစ်လက်စီနဲ့လှူလိုက်ရင်ကျမ်းမာကြီးကောင်းမှုပြီးတော့တိုးတက်ပြီးအဆင်ပြေလာမယ့်ကာလဖြစ်ပါတယ်ဒါပြင်လူငယ်တွေအခြေအနေမှာတော့ချစ်သူကြီးစားမရှိသူများဝါမိမိချစ်တော်မြတ်တော်တို့ကိုရရဲ့ကြီးဖွင့်ပြောလိုက်ပါမိမိချစ်တော်မြတ်တော်တို့ကမိမိကိုပြန်လဲပြီးတော့မိမိလိုချင်တဲ့အကောင်းမွန်သောအဖြစ်ရရှိတာမျိုးတွေကြုံရတဲ့ကာလဖြစ်ပါတယ်ခင်ဗျာသမီးကြီးစားများအနေနဲ့ကတော့လက်ရှိမှာသမီးကြီးစားဘဝကိုရက်ပြက်ဆဲလို့အိမ်တော်တဲ့ဘဝကိုကူးပြောင်းရတာဒါမြင်တာမျိုးလှုပ်ဆောင်တာမျိုးအကျိုးပေးတဲ့အခါအကျိုးပေးပြီးတဲ့အခါမိမိအနေနဲ့မိမိရဲ့ချစ်သူသမီးကြီးစားနဲ့ပတ်သက်ပြီးဆေးဆက်ကြောင်းလမ်းကြီးကိစ္စလေးတွေလူကြီးမိဘတွေနဲ့တွေ့ရဆောင်ရွက်ရအကျိုးပေးတော့ကာလဖြစ်ပြီးတော့အခါဟောသူနှစ်ကိုရှင်တွဲပြီးတော့နော်ဘဝမှာနှစ်လွားဖောက်မှတည်းရဆိုတဲ့အတိုင်းအိမ်တော်ကြီးနဲ့အိမ်တော်ပြုတ်ရန်အိမ်တော်ချစ်သူဘဝမှာအိမ်တော်ဘဝကိုကူးပြောင်းတိုင်ပင်ရန်အတွက်တော့အကောင်းဆုံးကာလဖြစ်တယ်ကြားဖြတ်ပြောလိုက်မယ်မင်္ဂလာရက်လာပြီးလို့ရတယ်နော်ဟောပြီဆိုတော့ဝါလဲချစ်တော်ပါဆိုတော့နော်မိတ်ဆွေတို့အိမ်ကောင်ကြီးနဲ့ပတ်သက်လာရင်တော့မိမိရဲ့အိမ်ကောင်ဘက်ငကောကလင်ယောက်ျားနဲ့ပတ်သက်ပြီးဇနီးမယားနဲ့ပတ်သက်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်ဝေးကွာနေသူတွေလုံးဝအဆာအနာပြောက်အဆက်အသွယ်ပြတ်နေသူတွေဒေချာပါတယ်ခင်ဗျာဒီအဖတ်တာတို့ကတည်ရင်တူတည်ရင်ဦးတည်ရင်ကောင်းလေးတွေကြားရတာမျိုးအဆက်အသွယ်ပြန်လဲရရှိတာမျိုးတွေကြုံရတက်ပြီးတဲ့အခါငကောကအိမ်ကောင်ကြီးမှာမိသားစုကြီးမှာအာမိမိရဲ့အိမ်ကောင်ဘက်နဲ့ပတ်သက်လို့စိတ်တော့ကဖြစ်စရာတွေလက်ရှိမှာအဆင်ပြေမှုဂယုဆိုင်မှုတွေနှွေးထွေးမှုတွေပြန်လဲရရှိတာမျိုးအိမ်ကောင်ဘက်နဲ့ပတ်သက်လို့စိတ်တိုင်းကျစရာတွေဖြစ်ရတတ်တဲ့အတွက်တော့ဂျာစာပိသားသမီးမိတ်ဆွေများအိမ်ကောင်ကြီးနဲ့ပတ်သက်ရင်ဒီကာလမှာငကောကအပြက်ပြက်နဲ့နှာခေါင်းသွေးထွက်ခဲ့တဲ့ဂျာစာပိသားသမီးမိတ်ဆွေများအိမ်ကောင်ကြီးမှာရှေ့တိုးပြီးတော့အောင်းမြင်အောင်အဆင်ပြေအောင်တိုးတက်ပြီးတော့ဂျိုးစာဆွမ်းဆောင်ရင်ပုံမအတာကောင်းမှုပြီးတော့အဆင်ပြေကံကောင်းစီမှာအတင်ကြပဲဖြစ်တဲ့အတွက်တော့မေတ္တာရေးအခြေအနေအိမ်ကောင်ကြီးနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ဒီအဖတ်တာတို့ဒီမှာမိတ်ဆွေများဘာလို့လို့ဘုဒ္ဓဖူးရဟူတာသမီးတွေနဲ့တွဲလောက်တာဂျာစာပိသားသမီးမိတ်ဆွေများတို့ကံကိုညံ့စီပါတယ်အထူးသဖြင့်မိတ်ဆွေတို့အနေနဲ့အဝါရောင်းလို့နော်ပြီးတဲ့အခါဆရာတို့မဲနေရအောင်လို့မိုးပြရအောင်လို့တတိထားဆင်ကျင်ပြီးတဲ့အခါဗုဒ္ဓဖူးရရက်တွေမှာအရေးကြီးတဲ့ကိစ္စတွေကိုတတိထားပြုမှုဆင်ကျင်ဆောင်ရွက်ပေးရန်လိုအပ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့ကိုယ့်ကိုစိတ်တက်ကြစီမဲ့အရာ၊ confidence ပျောက်စီမဲ့အလုပ်တွေကိုအတတ်နိုင်ဆုံးစိတ်ညစ်စီမဲ့အလုပ်တွေ၊တွေးဝေစီမဲ့အလုပ်တွေ၊တွေးဝေစီတဲ့သူတွေနဲ့အတတ်နိုင်ဆုံးခွာခွာနေဖို့လိုအပ်ပါတယ်။အမကံကိစ္စတွေ၊လူမှုရေးကိစ္စတွေ၊မဟုတ်မဟုတ်တဲ့တင်းတွေပေါ်လာတာမျိုးတွေ၊ကြုံရတာမျိုး၊သူများအတင်းအဖြစ်ပြောခံရတာမျိုးတွေကြုံရတတ်တဲ့အတွက်ရှင်းမနေပါနဲ့။ရှင်းရင်ရှုပ်နေပြတတ်တယ်။တတိထားဆင်ကျင်ပြီးတော့ကြိုက်တာပြောမှန်ရင်ကိုမှန်ရင်အမချင်းပြနေကြမှာမလို့ဘူးရှင်းရင်ချုပ်တက်တဲ့ကာလဖြစ်ပါတယ်။ဒါအပြင်မိတ်ဆွေကြစားပိသားသမီးများဒီအဖတ်တာတော့ဒီမှာအချိုးပေးကံကောင်းစီတဲ့အရာများအနေနဲ့ဆိုရင်တော့ဝါအချိုးပေးကံကောင်းစီတဲ့တနင်္ဂနွေသားသမီးတွေနဲ့တွဲဖက်လို့တာမျိုးဟာအချိုးပေးကံကောင်းစီပါတယ်။ထို့အပြင်မိတ်ဆွေတို့အနီရောင်အသားရောင်ခဲရောင်တွေဟာမိတ်ဆွေတို့များများပါတော့အရောင်တွေကိုဝတ်ဆင်မှာအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမှာ9000ကျယ်လေးတခုကိုကတ်ထူစာရွက်လေးမှာဆွဲသွားပြီးတော့မိမိပတ်စံအိမ်မှာဖြစ်စေအိမ်ကမှာဖြစ်စေဆောင်ပြီးတော့လူရအောင်ပြောဆိုရင်အောင်မြင်ဈေးမှာအတိအကျပဲဖြစ်တယ်။အဆက်ဆက်အရာအစဉ်ပြေအောင်မြင်တိုးတက်ဈေးရန်တို့ဟာမိမိရဲ့ကံအားဖြင့်အားသာသောအရာဟာတောင်ဆူဆူအရာဖြစ်ပါလေခင်ဗျာထို့အပြင်မိတ်ဆွေတို့ဒီကာလတော့ဒီမှာထီကန်ဆန်းတာမျိုးမထင်မှတ်ဘဲနဲ့ငွေကြီးအလုံးရင်းတွေဝင်လာတာမျိုးတွေကြုံရတတ်တဲ့အတွက်တော့ရှေ့အပတ်မှာညံ့ခဲ့တဲ့ဂျာစာလေးတွေဒီတစ်ပတ်တော့ကံအားဖြင့်အားသာနေပါလေအဆက်ဆက်ရရာအစဉ်ပြေစီပြီးငွေကြီးမင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာနော်ဆရာငယ်မိတ်ဆွေတောက်ကြတာသမီးတွေအတွက်ဒီနေ့မှာတော့ဆရာက2024ခုနှစ်စက်တင်ဘာလ21ရက်နေ့ကနေလကုန်အထိအဖက်စာတောက်ကြတာသမီးမိတ်ဆွေများရှောင်းရံဆောင်ရွက်တဲ့ကံဒီမှာဟောစတန်းကိုဆရာဟောကြားပေးမှာဖြစ်တဲ့အတွက်တောက်ကြတာသမီးတွေအားလုံးဦးစွာဘေးပညာတွေဝေးကွာကြပါစေကြောင်းနဲ့အဲကဆိုးဘေးဆိုးအန္တရာယ်ဆိုးကနေကင်းရှင်းလွတ်မြောက်ကြပါစေကြောင်းဆရာကဆန္ဒပြုလိုက်ပါတယ်ခင်ဗျာဒီ2024ခုနှစ်6လပိုင်းနောက်ဆုံးပတ်တာတော့ဒီမှာတောက်ကြတာသမီးတွေကဘာမှမဟုတ်ကြမီဆရာရေကျမတို့ငွေမဝင်ချင်ဘူးလားအင်မတန်စကားများတွေတောက်ကြတယ်ငွေဝင်ချင်လို့ဆရာရေငွေဝင်အောင်ဘလို့ကာတာမျိုးဘလို့ရန်ရမ်းမျိုးဘလို့အတိတ်ခံမျိုးဝင်ရမလဲဆိုရင်မိတ်ဆွေများကိုဆရာကဒီနေ့မှာတော့ဆရာငယ်ကိုယ်တိုင်အစဉ်အမြဲပြုလုပ်ပြီးတော့ဆရာကိုတည်တဲ့တူတိုင်းကြာရင်ဆရာကိုတည်တာကြာတဲ့မိတ်ဆွေတိုင်းအတွက်ဆရာအမြဲတမ်းပြောလို့ရှိပါတယ်ဆရာတို့ငွေကြီးကံကိုကောင်းစီဖို့အတွက်ဆိုရင်ဆရာကငွေနှဝင်းဖြစ်တဲ့
နှစ်ခွန်ပေါ့မမဘောကျွန်းနဲ့တို့ဒီလိုမျိုးအရာလေးတွေကိုကြာတော့28ခေါက်တို့28ပတ်တို့နော်ဟိုအဋ္ဌံပြုတဲ့အခါမှာလည်းဟို28ရက်တို့အစိုက်ရှိတဲ့အရာမျိုးလေးတွေပြုလုပ်ကြတယ်အဲ့တော့ဆရာတို့ရတ္တိကြီးဥက္ကံကြီးကငွေလုံးဆက်လို့ခေါ်တဲ့အရဟံသူဇံလာလိုက်တန်ဒါလေးကိုဆရာတင်ပြမယ်နော်တချို့တွေရိုက်ချရင်လည်းရတယ်တချို့ကလည်းငွေလုံးဆက်လို့ခေါ်တယ်တချို့ကလည်းတနာသိတိလို့ဆိုတော့ဂါတာလေး၄ချောင်းတဲ့ကိုတနေ့ကိုမနမိုးလေးနဲ့အခါ28ခေါက်ပြီးပြီးရွတ်ပါဒီကြပါတဲ့28ရက်တော်အတွင်းမှာကိုထူးထူးခြားခြားကောင်းမွန်လာပါလိမ့်မယ်ခင်ဗျာဒါကတော့ဆရာကအချမ်းနေသားလေးထက်မေတ္တာလက်ဆောင်ပေးတာပေါ့ကောင်းပြီတောက်ကြတာသမီးမိတ်ဆွေတွေကဒီရက်အပတ်တော်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိမှာကံရအောင်မြင်တဲ့စိတ်တွေနော်အဆင်မပြေမှုတွေထက်အဆင်ပြေခြင်းတွေဟိုမိမိနေနဲ့ငါဘလို့အောင်မြင်အောင်လုပ်မလဲလက်ရှိမှာဘလောက်ပဲခက်ခဲခက်ခဲငါဘလို့အောင်မြင်အောင်လုပ်မလဲဆိုတော့မဖြစ်လာရသေးတော့အနာဂတ်အတွက်ကြီးမှန်းနေတာမျိုးမိမိနေနဲ့လက်ရှိမှာငါဒါလေးကိုတော့အဆင်ပြေဒီအရာလေးကိုလုပ်မယ်ဆိုတော့အနာဂတ်နဲ့ပတ်သက်လို့ဖြစ်စေမျောလင်းချက်တွေအိမ်မက်တွေနဲ့ပတ်သက်ပြီးတော့အင်မတန်ကိုဖြစ်ရှင်တဲ့ဆန္ဒတွေစဉ်းစားနေတာမျိုးငါကတော့မှဘာမှမဖြစ်ချင်ဘူးဆိုတဲ့ထောက်ကြတာသမီးတွေဒီကာလမှာဖြစ်ရှင်တဲ့ဆန္ဒလေးတစ်ခုကိုအားပြုပြီးတော့လုပ်ငန်းလုပ်ဆောင်ခြင်းတဲ့စိတ်စ조사ခြင်းတဲ့စိတ်တွေအေကန်တိတ်တာဖြစ်ပေါ်နေတော့ကာလဖြစ်တယ်အလုံးတိုင်းနဲ့ပတ်တန်တောက်ကြတာသမီးတွေဟာအထူးသဖြင့်စီးမင်းစည်းကမ်းနဲ့ပတ်သက်တဲ့အရာလုပ်ငန်းတွေအကျိုးပေးပါတယ်။ဥပမာပေါ့အစိုးရဝန်ထမ်းရအောင်နော်။ဟိုလားအဖွဲ့အစည်းအသင်းအဖွဲ့တွေနဲ့ပတ်သက်ကုမ္ပဏီတွေနဲ့ပတ်သက်လို့ရှိရင်ယာလူလုပ်ငန်းကိန်းနဲ့ပတ်သက်ပြီးစီးမင်းစည်းကမ်းနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုပို့အကျိုးပေးနေရှိတယ်လို့ Rule and Regulation နဲ့လုပ်တဲ့အလုပ်တွေပေါ့နော်။ဒီအလုပ်တွေမှာပုံမှုအကျိုးပေးအောင်မြင်ပါတယ်။အထူးသဖြင့်စက်တူလုပ်ငန်းတွေအကျိုးပေးပါတယ်။စားထုတ်ကုလုပ်ငန်းတွေအကျိုးပေးပါတယ်။တို့ပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတွက်ဒီမှာဆိုယာလူလုပ်ငန်းကိန်းနဲ့ပတ်သက်ပြီးတော့စတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများအများနဲ့ပတ်သက်ပြီးအဖွဲ့အစည်းနဲ့ပတ်သက်ပြီးအသင်းအဖွဲ့အစုဝင်းနဲ့ပတ်သက်ပြီးလှုပ်ဆောင်လို့တဲ့မိတ်ဆွေများအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာ။ငကောကယာလူမတိုးသောမိတ်ဆွေများယာလူလုပ်ငန်းကိန်းနဲ့ပတ်သက်ပြီးယာလူတိုးတာမျိုးနေရာထိုင်နေအပြောင်းလဲလေးတွေဖြစ်ရတတ်ပါတယ်။ထို့အတူပဲလုပ်ငန်းကိန်းနဲ့ရဲ့အလုပ်သစ်ကိန်းသစ်အဖို့သစ်မိတ်ဆွေအသစ်တွေရဲ့အကူအညီတွေကိုရရှိတတ်တော်ညာအဟောင်းနေမှာတော့စိတ်နဲ့နဲ့ပြန်မရတာမျိုးတို့ရဲ့အဘူကကိုယ့်အဘူဖြစ်ရတာမျိုးလေးတွေတို့ရဲ့အစင်မပြေမှုတွေကိုကိုယ်တိုင်လိုက်ပြီးတော့အကူအညီဆောင်ရွက်ဖြည့်ရှင်းပေးရတဲ့ကိစ္စလေးတွေဖြစ်ရတတ်တယ်။ထို့ပြင်တောက်ချတာသမီးတွေကဒီအပတ်တာတို့တွေမှာအလောင်းကစားနဲ့ပတ်သက်တာမျိုးလေးတွေအပြော်ပားနဲ့ပတ်သက်တာမျိုးလေးတွေအတတ်နိုင်ဆုံးတတိထားပြုမှုစင်ကြင်ရလို့အပ်တယ်အတိတ်ကဖြစ်ခဲ့ဘူးတော့သူမဟုတ်ရင်ကိုယ့်ရဲ့အားနည်းချက်ကိုခြာနေတော့လူအနည်းငယ်ချောင်းမိမိဟာစိတ်ပန်းလူပန်းဖြစ်ရတာမျိုးစိတ်ငေါ်လူမဖြစ်ရတာမျိုးဖြစ်ရတတ်တယ်လို့ငါကောကအားနည်းချက်ကိုတဖန်ပြန်လဲပေါ်တာမျိုးမိမိအတိတ်ကပြောခဲ့ဘူးတော့အားနည်းချက်အားရော့တဲ့အရာလေးတွေကိုတစ်ဖက်လူကကြိုးကင်ပြီးတော့အဲမိမိကိုဥစ္စနာလူပေါ့မနာလိုမောင်းထားတတ်တဲ့စိတ်မိမိအပေါ်မိတ်ဆွေစစ်လာရန်သူလာကောကောပြပြတိမယ်အရာမျိုးတွေပေါ်ပေါက်လာတာမျိုးမိမိရဲ့အားနည်းချက်တွေကိုလုတ်ကင်တတ်တဲ့အတွက်အထက်နိုင်ဆုံးမိမိရဲ့အတွင်းရေးကိစ္စတွေလူတိမခံလို့တော့ကိစ္စတွေမှာတူတူတိတ်တိတ်နဲ့လုတ်ဆောင်တာကပုံမှန်အားသာပါတယ်အထူးသဖြင့်ငွေကြီးနဲ့ပတ်သက်တဲ့အရာတွေမှာငွေကြီးဟာဝင်ဝင်နဲ့ထွက်နေကြွက်တို့ဖြစ်နေတတ်ပါတယ်ငွေမမြဲတာမျိုးငွေကြီးနဲ့ပတ်သက်လာလို့ရှိရင်လက်ထဲမှာဝင်တော့ဝင်တယ်ပြရစရာမရှိနေတာမျိုးငွေကြီးနဲ့ပတ်သက်ပြီးတော့လူထင်ကြီးခံရတယ်ဒါပေမဲ့လက်ထဲမှာဆွမ်းနာလို့အဖတ်မတင်တာမျိုးဆွမ်းနာလို့ do or die ဆိုဖိုးတို့ဖတ်တာဖိုးတို့ဖတ်တယ်ကုန်လိုက်ထွက်လိုက်ကုန်လိုက်ထွက်လိုက်နဲ့အခက်အခဲတော့မရှိဘဲနဲ့အဆင်ပြေပါလိမ့်မယ်တို့ရတွင်ငွေကြီးနဲ့ပတ်သက်လို့ရှိတာငါတာမျိုးလေးတွေအထက်နိုင်ဆုံးယူဆိုင်ပါစုကြီးအစုရှယ်ယာနဲ့ပတ်သက်တာတွေအားနေစီပါတယ်ငွေကြီးကံတာမိတ်ဆွေတို့ကိုကို့အတွက်တော့ဘာမှစိုးရိမ်စရာမရှိဘဲနဲ့စေတနာနဲ့ထုတ်ချီကမှဝေဒနာဖြစ်ရတာမျိုးဟောကို့ငွေနဲ့ကိုသူများမကောင်းတဲ့အတိုက်ခိုက်အတက်ပညာတွေပြူစားတိုက်ခိုက်တတ်တဲ့အတွက်တော့တတိထားစင်ကြင်ရလိုအပ်ပြီးတော့ငွေကြီးလက်လွန်ထားတဲ့ငွေကြီးတွေကိုတောင်းဆိုတဲ့အခါမှာမိတ်ဆွေအတိတဦးတယောက်ရဲ့အကူအညီနဲ့တောင်းဆိုကမှပုံမိုးပြီးတော့ရရှိနိုင်တဲ့အခွင့်အလမ်းဖြစ်ပါလိမ့်မယ်ဒါအပြင်လုပ်ငန်းတိုင်ငန်နဲ့ပတ်သက်တောက်ကြတာသမီးတွေဟာခရီးသွားလုပ်ငန်းလေးတွေလက်ရှိမှာအားနေပါတယ်ပတ်စပို့လုပ်ငန်းတွေဗီဇာလုပ်ငန်းတွေနဲ့ပတ်သက်တာမျိုးလေးတွေအထင်ပေါ်ကျန်ကျန်တက်တဲ့အတွက်ကိုယ်တိုင်တတိထားစင်ကြင်လို့ပို့လို့အပ်တယ်လို့တဦးတယောက်ရဲ့အကူအညီနဲ့လှုပ်ဆောင်တာကပုံမိုးကောင်းမှာပါတယ်ဆက်ပစ္စည်းရင်အပြတ်များတာမျိုးခဏခဏအတိခိုက်ချတာလေးကြုံရတတ်ပါတယ်ဖုံးပတ်စံလို့မမြဲလို့မပြောလို့ဖုံးတမိုးရှိတဲ့အရာလေးတွေပစ္စည်းတွေချွေငွေလက်ဝဲလက်စားတွေအစ်တလဲဝင်တတ်တယ်လို့ပျောက်ချတာမျိုးတွေလည်းကြုံရတတ်တဲ့အတွက်တော့ဂယုဆိုင်တတိထားစင်ကြင်ပေးဖို့စီကရှိရှိပုံဖို့လိုအပ်တာပေါ့ဒါအပြင်ဒီအပတ်တာတော်တွေမှာဆိုရင်မိတ်ဆွေတို့ဘာကိုလှုပ်လှုပ်ဒီအပတ်တာတော်တွေမှာနော်အင်္ဂါသားသမီးတွေနဲ့ပတ်သက်ပြီးတော့တတိထားစင်ကြင်လှုပ်ဆောင်ပေးပါအထူးသဖြင့်အင်္ဂါချက်တွေမှာစတင်လုပ်တာမျိုးဟာကံကိုအားနည်းစေတယ်လို့အစိမ်းရောင်အညိုရောင်အပြာရောင်တွေကိုတတိထားစင်ကြင်ပေးဖို့လိုအပ်ပါတယ်အကျိုးပေးစေတော့နေသားအနေနဲ့ဆိုရင်တော့စံနေသားသမီးဗုဒ္ဓဘုရားသမီးတွေရဲ့အကူအညီနဲ့ရည်လှုပ်ဆောင်ရင်အာသာကောင်းမှုပြီးတော့အဲ့ဒီရက်တွေမှာစတင်လုပ်ရင်အဆင်ပြေတိုးတက်နိုင်ပါတယ်ဖြစ်နိုင်ရင်ဒီအပတ်တာတော်တွေမှာမိတ်ဆွေအနေနဲ့နော်မနက်မိုးလေးနဲ့အခါလုပ်ငန်းကိန်းကအရေးကြီးတဲ့ကိစ္စတွေကိုမပြုတ်လို့မလုပ်ဆောင်မိပါဖះမှာနော်ဖះမှာကော်ဖီလေးတစ်ခွက်လုပြီးတော့လိုရာကိုပြုတ်မှုဆောင်ရွက်ရင်အခက်အခဲအတိုက်ခိုက်အပြိုင်ဆိုင်နေကြတဲ့ကရုံးထွက်ပြီးတော့အောင်မြင်မှုကိုချာကိုရရှိနိုင်မယ်အပတ်တာဖြစ်ပါတယ်ဒါပြင်မိတ်ဆွေများဒီကာလတော်တွေမှာအကျိုးပေးစေတဲ့အကြောင်းအနေနဲ့ဆိုရင်တော့ဆရာကြီးအကျိုးပေးစေတဲ့အကြောင်းဘယ်လိုလဲဆိုဒီအပတ်တာတော်တွေမှာထူးထူးခြားခြားမိခိုးရောင်လေးတွေနဲ့ပတ်သက်ပြီးအနက်ရောင်လေးတွေနဲ့ပတ်သက်ပြီးအာသာကောင်းမှုစေပါတယ်ထို့ပြင်မိတ်ဆွေတို့အနေနဲ့နော်ဟိုဆရာတို့ဟိုပုံမှန်အားဖြင့်ဆိုရင်အသားရောင်အဖြူရောင်တို့ဒီရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမှုစေပြီးတော့အဆင်ပြေပြီးတဲ့အခါအကျိုးပေးတဲ့ကဏ္ဍအပြာလေးအနေနဲ့ဆိုရင်တော့6ကဏ္ဍလို့30 20 30 10ပြည့်ရာပြည့်ထောင်ပြည့်ကဏ္ဍလေးတွေဟာအာသာကောင်းမှုပြီးတိုးတက်နိုင်ပါတယ်ခင်ဗျာမိမိအိမ်အတွင်းမှာမထင်မှတ်ထားဘဲနဲ့နော်ဟိုပျောက်ချနေသောပစ္စည်းတွေစာအုပ်တွေဥမာ passport visa အစရှိတဲ့အရေးကြီးတဲ့စာရွက်စာတမ်းတွေအထာမားတဲ့အရာလေးတွေပြန်တွေ့တက်တယ်လို့မိမိအိမ်အတွင်းမှာမထင်မှတ်ဘဲနဲ့အလူကံပုံကိုယ်တွေအဲမထင်မှတ်ဘဲနဲ့နော်ဟိုကြွရောက်လာတဲ့အခါမှာခေါင်းစွာအဲဝေပြူပြီးတော့ဆွနာလိုပေါ့မိမိလိုရာစုကိုစိတ်ထဲမှာရည်စုပြီးတော့အဲလိုရာစုကိုတောင်းပြီးတော့တခုခုပေါ့ရင်းနှွေးဆိုရင်းနှွေးရည်ရည်ဆိုရည်ကုတို့လောက်လိုက်ပါတူတူချာချာကြွရောက်လာပါလိမ့်မယ်ပြီးတဲ့အခါမိတ်ဆွေတို့ဖះမဲပေါက်တာမျိုးဖះဆင်းလို့တော်ရင်မထင်မှတ်ဘဲဖះပုံတော်တွေဝင်လာတက်ပါတယ်ခင်ဗျာဒါအပြင်နောက်တစ်ချက်အနေနဲ့ဒီကလာအတော်တွေမှာတတိထားဆင်ကျင်ရမယ့်အချက်လေးတွေကိုလည်းဆရာရှိမှပြောပြပြီးမိတ်ဆွေတို့ကျမ်းမာရင်းနဲ့ပတ်တိုင်းတော့တောက်ကြရတာနည်းနည်းလေးရှူချာတက်တဲ့သဘောလေးဒီရဲ့ကာလအပတ်တော်တွေမှာဖြစ်ရတတ်တယ်ဒါကြောင့်တောက်ကြတာသမီးငါကကျမ်းမာရင်းနဲ့ပတ်သက်ပြီးတော့တော့မှအားနဲ့တက်တဲ့သူလေးနေနဲ့ကတော့ကျမ်းမာရင်းနဲ့ရှူချာတက်တဲ့အတွက်အထူးသဖြင့်အသားဟိုင်းနဲ့ပတ်သက်တာမျိုးလေးတွေရာနာမျိုးလေးတွေအေးမိတာမျိုးတွေအချက်ဂျာတိအခုအပြောင်းကာလကြောင့်လည်းဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါမှာခမဲလုံတက်တယ်ပေါ့
အဲ့တော့ကျမ်းပါကြီးကောင်းအောင်တာမန်တက်ကယူဆရမယ်။နာစီချောင်းဆိုးတာအစားတော့ပရိကစင်နေရလိုအပ်ပါပြီ။ဆွဆွဝဝတော့မရှိဘဲနဲ့အဲမိမိအနေနဲ့ဆွမ်းလာလို့ရာသီအပူပြောင်းကာလာလေးတွေကြောင့်ဖြစ်ရတတ်တဲ့သဘောလေးဖြစ်တာကလောရင်ကျွန်တော်တို့ဘာမှမရှိပါဘူး။နောက်အသက်ကြီးသူဘိုင်းနဲ့ပတ်သက်လာရင်တော့အသက်45အထက်ပြီလို့ခါနဲ့ပတ်သက်တဲ့အရာလေးတွေတတိတာစင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာ။ဒါအပြင်လူငယ်တွေအရှိရေးမှဆိုရင်တော့ချစ်သူကြီးစားမရှိသူတွေချစ်သူကြီးစားရရှိတတ်ပါတယ်။တို့ရပြင်သမီးကြီးစားများအနေနဲ့ကတော့တဦးနဲ့တူတယောက်နဲ့တယောက်မိမိရဲ့ပူစာဘက်ပေါ်မှာမိမိအနေနဲ့ဟိုလွှမ်းမိုးကျင်တဲ့စိတ်စိတ်ကြီးများနေတာမျိုးတဝင်းတို့ရွတ်စွန်နေတာမျိုးဥပုံနေတာမျိုးတွေကြောင့်မလိုလားအပ်တဲ့အပြက်အပြက်သဘောလေးတွေကြောင့်တတ်တယ်ဝေးကွာနေတော့ငယ်ရွယ်သူများအခုကတော့မလိုလားအပ်ပဲရုပ်တရက်မတင်မပေးအဆက်အသွယ်ပြရတာမျိုးလေးတွေကြောင့်တတ်တော့ကြောင့်တတိတာဆင်ကျင်ပေးဖို့လိုအပ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတောက်ကြတာသူများဒီအဖတ်တာတော့အိမ်တော်ကြီးနဲ့ပတ်တိုင်ဟိုကသစမ်းဆိုတဲ့ကကြာနေတယ်တော့အိမ်တော်ကြီးနဲ့ပတ်တိုင်အရာရာကိုကောင်းမှုဆိုတာလှုပ်ဆောင်ဖို့လိုအပ်တယ်မိမိရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးငဘောကအားကိုမရတဲ့ယောက်ျားတွေတော့အားကိုရတာမျိုးအိမ်တော်ဘက်နဲ့ပတ်သက်ပြီးအဆင်မပြေတာကိုအဆင်ပြေအောင်ရှိလို့ဆောင်ရလှုပ်ဆောင်ရင်အိမ်တော်ကြီးမှဒီကနေ့မှဘလောက်ပဲရှိမှခက်ခဲအဆင်မပြေစေကောင်းမှုရှိကိုတိုးပြီးတော့ကောင်းမှုမှုပဲဆိုရင်ဘာကိုဖြစ်ဖြစ်ဆောင်ရွက်ပြောဆိုလာရင်တင့်တင့်တော့အဖြစ်ကောင်းမှုတော့အဖြစ်ကိုဥတည်နေတော့ကာလကံမျိုးဖြစ်နေပြီးတဲ့အခါအမျိုးသားနဲ့ပတ်သက်ပြီးတော့မဟုတ်အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ဘာကိုလို့လို့တိုင်တိုင်းမင်းကြီးနေနေနိုင်လို့ကိုလိုအပ်ပါတယ်။ဒီအဖက်တာတော့ဒီမှာအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမိမိလိုရာကိစ္စကိုမပြောမိပါလက်ခုပ်လက်ဝါးချောက်ချက်တီးတီးတီးပြီးတော့သွားတာမျိုးဟုတ်မင်္ဂလာပါခင်ဗျ။ကဲအခုတခါတော့နောက်ဆုံးဖိတ်အိမ်နဲ့လွယ်နဲ့ဇနီးသားသမီးမိတ်ဆွေတွေရောက်ရှိလာပါပြီဗျာနော်။ဆရာရဲ့ဇနီးသားသမီးမိတ်ဆွေများဒီရက်2024ခုနှစ်စက်တင်ဘာလ20တရက်နေ့ကနေလကုန်အထိကိုလာပါရင်နောက်ဆုံးပတ်တာတွင်မှာမိတ်ဆွေဇနီးသားသမီးတို့ရဲ့ကံဟာဘလို့ရှင်နေရှိမလဲဆိုတာကိုဆရာကတားတော့နဲ့ဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ဥစွာဇနီးသားသမီးမိတ်ဆွေတွေအားလုံးဘေးပြာဝေးကွာလို့အန်ဒီရဲ့ကိပေးရှင်းကြပါစေကြောင့်ဆရာကဒီကနေ့မေတ္တာကိုထောပနာပြုဆန္ဒပြုနေတယ်။ဒီတစ်ပတ်တာတော့ဒီမှာဇနီးသားသမီးမိတ်ဆွေတွေဟာမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိမှာဒေါသစိတ်တွေဘာကိုလို့လို့မိစားတစ်ဖက်ရင်မို့တစ်ဖက်လောက်ရတာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်တော့အတတ်နိုင်လို့လက်ရှိကံဟာတော့အရန်ကြီးဖြစ်ရှင်တဲ့ဆန္ဒတွေကိုပြင်းပြပြီးတော့အရန်ကြီးအမှားပါတတ်တဲ့အတွက်အရာရာကိုတော့လောက်တော့လောက်ဆောင်ပါဒါပေမဲ့ငကိုကနေကဒေါသတက်ခံကြီးတဲ့ဇနီးသားသမီးတွေအနေနဲ့အရာရာကိုတစ်ဖက်တည်းတစ်ခုလည်းအရန်ကြီးဖြစ်ဖို့ဖြစ်ရမယ်ဆိုတဲ့ဆန္ဒမျိုးလေးတွေကိုအတတ်နိုင်ဆုံးချော့ပြီးတော့ပုံမှန်အတိုင်းပဲမျှော်လင့်ထားပါမိမိလိုချင်တဲ့စိတ်ဖြစ်လို့ရတဲ့စိတ်ကအပူလေးရရှိတတ်တာမျိုးတွေမိစားတစ်ဖက်ရင်မို့တစ်ဖက်ဖြစ်နေတတ်တယ်တိုးတော့ရည်ရွယ်ချက်မထားအောင်လားဆိုထားရမယ်တိုးတော့ဟိုပြန်မြပေါ့ဘယ်လန့်မြအောင်တွေးရမယ်မဟုတ်လို့ရှိရင်တစ်ဖက်တည်းနဲ့ဆရာတို့ဟိုတစ်ဖက်တည်းပေါ်မှာအလေးကားပြီးတော့အကြည့်သွားတဲ့အခါတစ်ဖက်မှာအားရော့သွားတာမျိုးလေးတွေအထက်နိုင်ဆုံးမယူဆိုင်ဆင်ကျင်ပေးဖို့ဆိုလိုချင်တာမိစားတစ်ဖက်ရင်မို့တစ်ဖက်ဖြစ်ရတတ်တဲ့အတွက်ဘာကိုလို့လုပ်လုပ်ငန်းတိုင်းငန်းနဲ့ပတ်သက်ပြီးစတင်လုပ်တဲ့အခါမှာအစမှခက်ခဲတာမျိုးအဆုံးသက်မှာတော့အောင်မြင်သွားမှာပေါ့အစနည်းနည်းလေးအထနှေးတက်တဲ့သဘောလေးကြုံရတတ်ပါတယ်ဒါအပြင်စနီသားသမီးများတို့အလုပ်ကားရင်အလုပ်ကံနဲ့ပတ်သက်ရင်အလုပ်နဲ့ပတ်သက်ပြီးတော့မပြောတာမျိုးလေးတွေအတိုက်အခိုက်လေးတွေပေါ်လာတာမျိုးလေးအလုပ်နဲ့ပတ်သက်ရင်စိတ်ပန်းလူပန်းစိတ်မောလူမောဖြစ်နေရတတ်တဲ့အတွက်တော့လုပ်ငန်းကိန်းကအလုပ်ကံနဲ့ပတ်သက်ရင်တော့အထက်နိုင်ဆုံးကံရဒီလရဲ့နောက်ဆုံးပတ်ဟာအနေနဲ့အားနေပြီးစိတ်ပန်းလူပန်းစိတ်မောလူမောစိတ်ကျဉ်ကျမှုတန်ကိုခံရရတယ်ပေါ့လုပ်ငန်းတဲ့ယာတို့တဲ့နဲ့ပတ်သက်ပြီးတော့မိမိရဲ့အထက်လူကြီးအကြီးကဲနဲ့ပတ်သက်ပြီးတော့ယာတို့တို့ဖို့အတွက်ကိုငကုံကတိုးမဲ့ကံလေးတွေရှိရင်တော့နည်းနည်းလေးအမြင်မကြည်တာမျိုးကိုယ့်ကိုနေရာပေးခြင်းအားနေတာမျိုးကိုဟန်လုပ်ပြီးတော့ကိုယ့်ပေါ်မှာအကောင်းမမြင်တဲ့စိတ်ကလေးတွေတော့ဖြစ်နေတတ်တာမျိုးဖြစ်တတ်တဲ့အတွက်တော့အထက်နိုင်ဆုံးအရာရာကိုဒီကံပြီးတော့လုတ်ဖို့လိုအပ်ပါတယ်တို့တို့မိတ်ဆွေတို့ဒီကလာတော်တွေမှာအထက်လူကြီးအကြီးအကဲတွေရဲ့เนาะဟိုမဆာမနာပြင်ပန်းမှုတွေစိတ်ပြင်ပန်းအောင်ခိုင်းတာမျိုးလေးတွေကိုကိုစွန့်လာလို့ပေါ့ကိုမရှိရင်ဖြစ်တယ်ဆိုတဲ့စကားလုံးမျိုးတွေခဏခဏတုံးတာမျိုးလေးတွေအဲကျွမ်းလာလို့ပေါ့ဟိုမိတ်ဆွေတို့ပေါ်မှာနေရာပေးခြင်းမခံရတာမျိုးတွေကိုမရှိမှကိုတန်ဖို့တိမယ်ဆိုရဲအတွေ့မျိုးတွေခဏခဏဖြစ်နေတတ်တဲ့အတွက်တော့ဘာကိုဆုံးဖြတ်ဆုံးဖြတ်အထက်နိုင်ဆုံးအထက်လူကြီးအကြီးအကဲနဲ့ပတ်သက်လို့အနေနဲ့လေးဟိုစွန့်လာလို့ပေါ့ဟိုကံကမျက်နှာသာမပေးရကိုကံလို့ပဲမှတ်ပြီးအထက်နိုင်ဆုံးတိခါလုတ်ဖို့လိုအပ်ပါတယ်လုပ်ငန်းခိုင်ငံအလုပ်နဲ့ပတ်သက်လာတဲ့အခါစတင်လုတ်ဆောင်လို့လေမိတ်ဆွေများတော့ကိုပိုင်လုပ်ငန်းလုပ်ငန်းနဲ့ပတ်သက်ပြီးစတင်လုတ်ဆောင်ရင်အားသာကောင်းမှုပါတယ်လုပ်ငန်းပြောင်းချွေတာမျိုးအလုပ်ပြောင်းချွေတာမျိုးအားသာကောင်းမှုပြီးတော့လုတ်ဆောင်လို့ရပါတယ်လက်ရှိရှိနေတဲ့အလုပ်ကိုစွန့်လာလို့အထက်နိုင်ဆုံးအစီအမပြေလို့ပြောင်းမယ်ဆိုရင်တော့လုပ်ငန်းအသစ်ပြောင်းလဲလေးတွေတေချာအောင်တစ်ဖက်ကလည်းတေချာမှာတစ်ဖက်ကပြောင်းချွေပါမဟုတ်လို့ရှင်စွန့်လာမိစားအဖက်ရေမို့တစ်ဖက်ဆိုတဲ့အတိုင်းပဲဟိုမရောက်ဒီမရောက်ဖြစ်တတ်တဲ့အတွက်တော့ဒီချက်လေးတွေကိုဆရာမိတ်ဆွေတွေအထက်နိုင်ဆုံးဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာအကြံပေးလိုပါတယ်ဒါအပြင်နော်ယာတို့လုပ်ငန်းအပြောင်းချွေလုတ်ဆောင်သူများယာတို့ပြောင်းရပါမယ်အခွင့်အရေးအခွင့်အလမ်းကိုတော့ကိုယ်တိုင်ပြောဆိုကာမှရမယ်ကာလဖြစ်တယ်ယာတို့လုပ်ငန်းအလုပ်နဲ့ပတ်သက်ပြီးအပြောင်းချွေလုပ်မယ်မိတ်ဆွေများရှိရင်တော့ဖြစ်ဒါလေးတတိပေးပါစီအိမ်တို့မီးနေရာထိုင်ခင်းမဝယ်ပါနဲ့မဆောက်ပါနဲ့ဒါဆိုရင်ဒီလာထဲမှာပြောင်းချွေလုတ်ဆောင်လို့ရပါတယ်တကယ်လို့မှကိုကအိမ်နေရာထိုင်ခင်းဒီလာထဲမှာပြောင်းချွေလုတ်ဆောင်ထားခဲ့ဘူးတာမျိုးဝယ်ထားဘူးတာမျိုးဆိုရင်တော့ဒီလာဟာနည်းနည်းလေးအားနည်းစီတဲ့အတွက်တော့နောက်လာလောက်မှဆုံးဖြတ်တာပိုကောင်းပါလိမ့်ခင်ဗျာငွေကြီးနဲ့ပတ်သက်ရင်တဖူးဆိုတော့ကကြနေတဲ့အတွက်တော့အတွေ့လုံနေတာမျိုးဗျာများနေတာမျိုးဖြစ်ရတတ်ပါလေငွေကြီးကနဲ့ပတ်သက်ရင်တဖူးဆိုတော့အယူပေါ်အယူကတ်ဆိုတော့ဆရာတို့ငွေကြီးနဲ့ပတ်သက်ရင်လှဲ့လေလဲလေဖြစ်တာမျိုးလေးနော်ရုံးလေနဲ့လေဖြစ်တာမျိုးလေးဖြစ်ရတတ်တဲ့အတွက်တော့ကိုလှဲ့ဒီလှဲ့လုတ်တဲ့မိတ်ဆွေများရှိရင်တော့ဂယူဆိုင်ဆင်ကျင်ပေးပါငွေကြီးကနဲ့ပတ်သက်ရင်ဟိုဆွနာလို့ပေါ့ငွေဟာကို့နာမှာဟိုကို့နာမှာအမြဲမကတ်နေတာမျိုးငွေကြီးနဲ့ပတ်သက်ရင်ဒီခါလေးမှာဒီလာဟာအင်မတန်ခေါင်းစားတဲ့အပတ်ဖြစ်တဲ့အတွက်ငွေကြီးကိစ္စလေးမှာရှိတာငားတာလေးတွေအတတ်နိုင်ဆုံးဂယူဆိုင်ပါဆက်ရင်းဆရာကိစ္စလေးတွေမှာအတတ်နိုင်ဆုံးတတိထားပြုမှုဆောင်ရွက်ပါမိမိအနေနဲ့လုပ်ငန်းကိစ္စအလုပ်ကိစ္စလုပ်တဲ့အခါမှာတခုချင်းစီလုပ်ဆောင်မှာဥပမာပေါ့ငွေကြီးနဲ့ဟိုလဲရှင်းပေးဒီလဲရှင်းပေးဟိုလဲမှတ်ဒီလဲမှတ်ဆိုရင်ဂျားထဲမှာတတိထားစရာလေးတွေမလိုလားအပ်တဲ့ပြဿနာ case လေးတွေပေါ်လာတတ်တဲ့အတွက်တော့ငွေကြီးကံကိုဂယူဆိုင်ပါအလောက်ဝက်စားအပြော်ပါငွေကိုပွားစီတဲ့လုပ်ငန်းတွေအကျိုးမပေးပါဘူးเนาะဟိုအုံဖွားမန်းလိုက်လို့ရရင်တော့တမျိုးပေါ့အကဲမမန်းရင်အလောက်ဝက်စားနဲ့ပတ်သက်တာတွေအပြော်ပါနဲ့ပတ်သက်တာတွေအထက်နိုင်ဆုံးစနေသားသမီးမိတ်ဆွေတွေတတိထားစင်နေပေးပါကို့ငွေနဲ့ကိုရှိတာငါတာမလုပ်ပါနဲ့ခေါင်းကိုက်ရတတ်ပါလေ
တို့တို့မိတ်ဆွေတို့ဒီလအတွင်းမှာဆိုလို့ချင်းအစနေသားသမီးမိတ်ဆွေတွေအနေနဲ့နည်းနည်းလေးကျမ်းမာရေးနဲ့ပတ်သက်လာရင်နည်းနည်းလေးအတွေးလွန်နေတာမျိုးအတွေးနဲ့ပတ်သက်ပြီးညအိပ်ပြော်ရခတ်တာမျိုးမိသားစုကိစ္စလေးတွေအိမ်ရေးကိစ္စလေးတွေကိုကြောင်မဟုတ်ပဲမိသားစုအိမ်ရေးကိစ္စလေးတွေကြောင်မိမိတို့ရဲ့လူမှုရေးကိစ္စလေးတွေကြောင်ငွေကုန်ကြေးချများရတာမျိုးလေးတွေကြောင်စိတ်မောလူမောစိတ်ပန်းလူပန်းပြီးတော့အတွေးလွန်ပြားများနေတတ်သောကာလဖြစ်ပါတယ်။စနေရီရက်ကကရှုံငုံသုံးတက်ရင်အကြံပြင်းအပြင်းတော့ဒီအပတ်ဟာအနှဲငယ်လေးညံ့သောကာလဖြစ်ပါတယ်။လူငယ်တွေအချိန်ချင်းမှာတော့ချစ်တဲ့သမီးကြီးသားရရှိတတ်ပါတယ်။သမီးကြီးသားများအနေနဲ့ကတော့မိမိချစ်တော်မြတ်တော်သူရဲ့အကူအညီအထောက်အကူလေးနော်၊နှွေးထွေးမှုတွေအေးချမ်းမှုတွေရရှိတတ်သောကာလဖြစ်တဲ့အတွက်တော့အရှိရေးနဲ့ပတ်သက်လို့တော့ဘာမှညံ့နေတာမျိုးမရှိပါဘူး။တိုင်ပင်ကြီးတော့ဆောင်ရွက်လို့ဆောင်တာကောင်းပါလေ။အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့စနေသားသမီးမိတ်ဆွေတွေစိတ်ဆိုးပြီးတော့ဆင်းသွားတာမျိုးလို့မဟုတ်ရင်တယောက်နဲ့တယောက်တူနဲ့တူစိတ်ဆိုးစိတ်ကောက်ပူပေါက်ကြတာမျိုးလေးတွေကြောင့်ဖြစ်စေ။ကောင်းသောခွဲခွာခြင်းခရီးသွားကိစ္စလေးတွေကြောင့်ဖြစ်စေ။အကြောင်းအရာမျိုးစုံနဲ့မိမိတို့ခိတ္တခဏခွဲခွာရတာမျိုးတို့မဟုတ်ရင်စိတ်ဆိုးစိတ်ကောက်ပြီးတော့ဘူးနဲ့ပေါက်ဖြစ်ရတာမျိုးလေးတွေကြောင့်အတက်ပါတယ်။ဝေးကွာနေတော့အိမ်တော်ရှင်များအဖို့ကတော့ပြန်လဲပြီးတော့ဥစွာပထမစိုးသောတည်င်းတွေကြားရတာပါလေအဲ့ဒီတည်င်းဟာအမှန်တကယ်မဟုတ်ဘဲနဲ့ဒုတိယမြောက်တည်င်းကသာအမှန်တကယ်အဆက်အသွယ်ပြည့်နေသူတွေဝေးကွာနေသူတွေဆရာပါဝဆိုလိုတာတော့မိတ်ဆွေတို့သိမှတင်တယ်နော်ဝေးကွာနေသူတွေအဆက်အသွယ်ပြည့်နေသူတွေအစိုးတည်င်းကိုအရင်ကြားရတယ်အစိုးတည်င်းဆိုတော့အာသုံးသွားပြီးတော့ဘာဖြစ်သွားပြီများဖြစ်သွားပြီဒါပေမဲ့အဲ့ဒါဟာအမှန်တကယ်မဟုတ်ဘူးလေဒုတိယမြောက်တည်င်းကမှသာအမှန်တကယ်ဖြစ်တဲ့အတွက်လူနှစ်ဦးနာကအမှန်တကယ်တည်င်းကြားရတယ်ပထမတစ်ဦးကတည်င်းမှန်မဟုတ်ဘဲဒုတိယတစ်ခုကသာတည်င်းအမှန်ဖြစ်ပါလိမ့်မယ်ခင်ဗျာဒါကြောင့်မိတ်ဆွေတို့အနေနဲ့အရာရာကိုအတတ်နိုင်ဆုံးကိုမှလက်တွေ့မဆိုင်ရင်မယုံဘူးလို့ပြောရပါတယ်ပြီးတဲ့အခါဘေးတင်ပေတာပကြီးပကုစံကြံတရုပ်ဆောင်အဆရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ရင်အားနည်းစီပြီးတဲ့အခါစနေသားသမီးမိတ်ဆွေတွေထဲမှာဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေ online ဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးရှေ့တို့ဆောင်ရွက်တာတွေအနုပညာပကြီး sorry အနုပညာတရုပ်ဆောင်တစ်ခုမှဆရာလို့ပေါ့ဂျုံချောဟုတ်တယ်အလုပ်တွေရုပ်ကိုပြပြစားတယ်လို့ဆိုတော့တရုပ်ဆောင်လုပ်ငန်းတွေအပီရင်ဗီတာနဲ့ပတ်သက်တာတွေထင်ပေါ်ကျော်ဆုံးမှုနဲ့ပတ်သက်တာတွေမှာတော့အားတာကောင်းမှုပြီးတော့ရှေ့တို့ဆောင်ရွက်ပါဘူးဥပမာပေါ့ကိုကအစိုးရစုတရှင်းထွက်မယ်ဆိုရင်တော့ဒီကလာတော့တွေမှာထွက်တာမျိုးချော့ချော့ချူချူနဲ့အောင်မြင်ပြီးတော့ကိုယ်စိတ်ကြိုက်ကြဖြစ်နိုင်ပါတယ်ခင်ဗျာနော် online social media ကနေပြီးတော့ဈေးရောင်းတာမျိုးမလိုက်ဈေးရောင်းတာမျိုးတွေဆိုရင်လည်းဒီကလာတော့တွေမှာစတင်လုပ်ဆောင်ပြီးအခါယူတင်တော့အပတ်ဖြစ်ပါတယ်ခင်ဗျာနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးတွေရှေ့တို့ဆောင်ရွက်လုပ်ဆောင်မှာ passport visa လုပ်ငန်းနဲ့ပတ်သက်ပြီးတော့ရရှိတာမျိုးအခွင့်အလမ်းကောင်းတွေရရှိတတ်သောကာလဖြစ်ပြီးတော့ပြည်ပခရီးသွားကိစ္စတွေလူမျိုးရှားတိုင်းတစ်ပါးတွေအကူအညီကိုရရှိတတ်တယ်လို့မိတ်ဆွေတို့မိသားစုဝင်တွေထဲမှာအရှုံးအောင်ဖြစ်နေသူတွေချမ်းသာရင်မကောင်းသူတွေဒီကလာအပြင်မှာပြန်လဲကောင်းမွန်တာမျိုးအရှုံးအောင်လွတ်လာတာမျိုးတွေသတင်းကောင်းကြားရပြီးဝမ်းသာကြရဖြစ်ပါလိမ့်မယ်ခင်ဗျာဒါအပြင်မိမိအနေနဲ့မထင်မှတ်ဖဲနဲ့နော်မထင်မှတ်ဖဲနဲ့မိမိအနာကိုကလေးငယ်သူမဟုတ်ကလေးငယ်ကိုဆွဲပြီးမှတ်တဲ့အိမ်မှာမျိုးဖြစ်စေမိမိမထင်မှတ်ဖဲနဲ့အိမ်မှာထင်မှာနော်ဟိုလိုဆွမ်းလာလို့ဖျားပွဲလို့ဆွမ်းလာလို့လူအများနဲ့ပတ်သက်တဲ့အရာလေးတွေမှာကိုကရောက်ရှိနေတာမျိုးမှတ်လို့ရှိရင်တော့ဒီကြတဲ့မိတ်ဆွေမှာဆန္ဒရှိတဲ့အလှူကိစ္စတခုခုကိုဆန္ဒရှိထားလို့ရှိရင်ထီကန်ဆန္ဒမျိုးလုပ်ပါခင်ဗျာကံရဲ့အာသာချင်းတုတ်တဲ့ချင်းရရှိစေနိုင်ပြီးတဲ့အခါအကျိုးပေးတဲ့ကဏ္ဍနံပါတ်အနေနဲ့ဆိုဆရာကနှလုံးသုံးလုံးပေးတာမဟုတ်နော်5ကဏ္ဍ7ကဏ္ဍအကျိုးပေးပါတယ်ထို့အထူးမိတ်ဆွေတို့အနေနဲ့ဒီကလာအတော်အတွင်းမှာတော့အထောက်အောက်အနီလေးအထောက်အောက်အနက်လေးမဝိပဲနဲ့တတိထားပါကျန်တာကတော့ဘာကိုလို့လို့အားသာကောင်းမှပါလေအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ပြုမှုတဲ့အခါဘဲဘက်လက်ဘွားကိုအမွေးနဲ့တာဘဲဘက်လက်ခုံလေးပေါ်မှာအမွေးနဲ့တာလေးဆွပြီးတော့လူရအောင်ပြည့်စည်ပြီးဆွပြီးတော့ဆူတောင်းပြီးတော့အရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ရင်အောင်မြင်စေပါလိမ့်မယ်ခင်ဗျာဒါအပြင်မိတ်ဆွေတို့ဒီအပတ်တာတော်တွင်မှာဆက်ဆက်ရရအစဉ်ပြေစီပြီးတော့အောင်မြင်တိုးတက်စေရန်အတွက်ပြုလုပ်ရမယ်ရေရာအနေနဲ့ဆိုရင်တော့အစိမ်းရောင်ဖံပလင်းလေးတစ်လုံးထဲမှာအစိမ်းရောင်အဖံပလင်းအလှအိုးလေးတစ်လုံးထဲမှာဆရာတို့နှင်းစီပန်းအနီရောင်လေးတစ်ပွင့်ထိုးပြီးတော့အမွေးနဲ့တာဆွပြန်ပြီးတော့အမြင့်တဏီရမှာတင်ပါဖျားမှာမဟုတ်ဘူးနော်အလှစပွဲတို့မဟုတ်မိမိရဲ့အမြင့်တဏီရမှာအစိမ်းရောင်ဖံပလင်းဆရာတို့နေမှာဆိုရင်ခေါင်းကြီးလို့အစမ်းရတဲ့ပါလေတဲ့တဲ့မှာအဲ့ဒီတဲ့မှာအစိမ်းရောင်ဖံပလင်းဆရာတို့ရဲ့မြင့်တဲ့ကချင်တဲ့ကနေကျွန်တော်တို့မြင့်တဲ့ကချင်တဲ့ကနေကျွန်တော်တို့ရဲ့မြင့်တဲ့ကချန်နယ်အားဆိုရင်ဒီဟောခင်ဗျာကိုပူဇော်ပြီးပြန်ဆက်လုပ်ပေးတဲ့ချန်နယ်ပဲညာကတော့ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်လုပ်ပေးပါ